အလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောမယ့်ကောင်စင်ကတော့ COVID-19 awareness ပေါ့နော် COVID-19 awareness ဆိုတော့ကျွန်တော်တို့ကမနေ့ကတနေ့လုံး COVID first wave တွေ second wave တွေကိုကြုံခဲ့တယ်ပေါ့အဲ့တော့ကျွန်တော်တို့နဲ့ COVID ကစိတ်နဲ့ရာတော့မဟုတ်ဘူးလူတိုင်းကတော့ COVID နဲ့ပတ်သက်ပြီးအနေနဲ့များတော့သိပြီးသားပဲပေါ့ဒါပေမဲ့ကျွန်တော်တို့ကလက်ရှိချိန်နေရာ COVID နဲ့ပတ်သက်တဲ့သတင်းတွေကိုလည်းအာရုံဆိုင်နိုင်မှုကျွန်တော်တို့မှာတခြား crisis တွေလည်းရှိသေးတယ်ပေါ့အဲ့တော့ဒါမဲ့ COVID ကပျောက်သွားတာတော့မဟုတ်ဘူးအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့ဟိုတခြားနိုင်ငံတွေမှာ COVIDကဆက်ပြီးတော့ရှိနေရပေါ့အဲ့တော့အဲ့နိုင်ငံတွေမှာဘယ်လောက်ဆိုးနေလဲကျွန်တော်တို့နိုင်ငံမှာရောဘယ်လိုချိန်နေလေးရှိလဲဆိုတာကိုအရင်ဆုံးကြည့်လိုက်ကြရအောင်ပေါ့ဒါကတော့ဘာလို့ပြရလဲဆိုတော့ global burden ကိုပြတာပေါ့အဲ့မှာကြည့်ကြည့်လိုက်မယ်ဆိုရင်အလျားလိုက်ကတော့ဘာလို့ဘာမှဘာတွေ့ရမလဲဆိုတော့လတွေကိုရေးထားတွေ့ရပြီးတော့ down light ကတော့တသိန်းနဲ့သိန်းသုံးသိန်းဆိုတဲ့ case positive case အရေးအတွက်ကိုရေးထားတာပေါ့အဲ့တော့ကြည့်ကြည့်လိုက်မယ်ဆိုရင်ဒီအပြာရောင်လေးပေါ့နော်ကျွန်တော်အနီရောင်နဲ့ဝိုင်းပြထားတဲ့ဟာလေးပေါ့ဒီအပြာရောင်လေးကကျွန်တော်တို့ရဲ့အရှိတောင်အာရှနဲ့အာရှမှာရှိတဲ့နိုင်ငံကြီးရဲ့ case တွေ့တဲ့နှုန်းပေါ့အဲ့တော့အိမ်မှာ April လမှာအရန်ကိုများလာတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီရှိတောင်အာရှနဲ့အာရှနိုင်ငံကြီးမှာ COVID က crisis ကလက်တလုံးမှာဖြစ်နေရဆိုတဲ့အထိပယ်ပဲပေါ့နော်နောက်တစ်ခုကတော့ဘာလဲဆိုတော့ဒါက COVID ဖြစ်တဲ့နိုင်ငံကြီးကိုလက်တလုံးဖြစ် COVID ရဲ့အခြေအနေကိုပြထားတဲ့မြေပုံပေါ့အိမ်မှာဆိုရင်ကြည့်လိုက်မယ်ဆိုကျွန်တော်တို့နိုင်ငံကဘာရောင်လေးလဲဆိုတော့အဝါဖြော်လေးပေါ့အဲ့ဒါကဘာကိုပြရလဲဆိုလူတသိန်းမှာဆယ်ရအောင်မှာပဲ positive တွေ့ရဆိုတဲ့ဟာကိုပြတာပေါ့အဲ့တော့လက်တလောတော့ကျွန်တော်တို့နိုင်ငံက case တွေတော့အများကြီးတွေ့နေတဲ့အခြေအနေမှာမရှိဘူးပေါ့အဲ့တော့ခါကြတော့ကျွန်တော်တို့ပတ်ဝန်းကျင်နိုင်ငံနေ border ချင်းထိဆက်နေတဲ့အိန္ဒိယတို့ Thailand တို့မှာဘာတွေဖြစ်နေလဲဆိုတာကြည့်ကြည့်ရအောင်အဲ့မှာဆိုရင်အိန္ဒိယမှာဆိုရင်ပြီးခဲ့တဲ့တစ်လအတွင်းမှာ 9.8 million လောက်လူဦးရေလောက်case the positive တွေ့သွားရေပေါ့နော်တပတ်တွင်းမှာကိုတက်တမ6 million လောက် covid positive case တွေ့တယ်သတင်းထဲမှာဆိုရင်သတင်းတစ်ပုဒ်ထဲမှာဆိုရင် covid ကတရက်တွင်းမှာလူ2000ကျော်တွေ့ပြီးော4000ကျော်လောက်သေးရေပေါ့အိန္ဒိယမှာအဲ့တော့အိန္ဒိယမှာကအရန်ကိုအခြေအနေဆိုးနေတာပေါ့နော်အောက်ဆီဂျင်မလုံလောက်လို့ဟိုဟာတည်တဲ့သူတွေရောဆေးရုံတွေမှာလူနာတွေအရန်ပြည်နေလို့တယောက်တော်တော်ကြီးချင်းနေဆိုနေဆိုရတာနိုင်ငံတကာတရင်းနေမှာလေတောက်လျှောက်ဒီတလားနလားတွေမှာပါနေတာပေါ့နော်အဲ့တော့နောက်ထပ်ထိုင်းကိုကြည့်ရအောင်ပေါ့ထိုင်းမှာဆိုရင်ဘလို့တွေ့နေရလဲဆိုတော့ခါကြတော့ပြီးခဲ့တဲ့တလားတွင်မှာလူ9000ကျော်ပေါ့9900လောက် positive ထွက်တယ်ပြီးတော့24ရက်နေ့တရက်ထဲမှာပဲလူ2000ကျော်လောက် positive ထွက်ခဲ့ရပေါ့နောက်တစ်ခုကဘင်္ဂလားဒေ့ရှ်ပေါ့ဘင်္ဂလားဒေ့ရှ်မှာလည်းအတူတူပဲတလားတွင်မှာလူ4000ကျော်လောက် positive ထွက်ပြီးတော့ less ပြီးခဲ့တဲ့တစ်ပတ်အတွင်းမှာ blue 1000ကျော်လောက် positive တွေ့နေရပေါ့ဒါကတော့အာဆီယံနိုင်ငံတွေပေါ့ဒါကတော့ဘေဟာရဲ့ data လဲဆို26ရက်နေ့ရဲ့ data ပေါ့နော်အဲ့မှာကြည့်ကြည့်လိုက်မယ်ဆိုရင်ねဒါက new case ပေါ့ပြီးခဲ့တဲ့24နာရီတွင်မှာ new case ဘယ်လောက်တွေ့လဲဆိုတာကိုပြအဲ့မှာဆိုရင်အင်ဒိုနီးရှားနဲ့ဖိလစ်ပိုင်မှာဆိုရင်9000ကျော်လောက်တွေ့နေတယ်မလေးရှားမှာဆို9000ကျော်လောက်ရှိရမြန်မာနိုင်ငံမှာတော့အဲ့26ရက်နေ့24နာရီတွင်မှာတော့34ရောက်ပဲတွေ့ရ Thailand မှာဆို2000ကျော်တွေ့ရပေါ့အဲ့ဒါကိုကြည့်ချင်းအပြင်ကျွန်တော်တို့ရဲ့ border ချင်းထိဆက်နေတဲ့နိုင်ငံတွေရောကျွန်တော်တို့နဲ့ဆက်ဆံမှုအများကြီးရှိရအရှိတောင်အာရှနိုင်ငံတွေမှာ COVID ကလောလောဆယ်မှာ crisis ဖြစ်နေရအဲ့အတွက်ကြောင့်မလို့ကျွန်တော်တို့နိုင်ငံမလေးလက်တော့ case နေနေဆိုပေမဲ့ကျွန်တော်တို့နိုင်ငံကလည်း crisis ဖြစ်လာနိုင်တဲ့ case များလာနိုင်တဲ့အဲ့အတွက်ကြောင့်မလို့ကျွန်တော်တို့က covid ကိုချုပ်တင်ကာကွယ်မှုတွေလုပ်ဖို့လိုမယ်ပေါ့အဲ့တော့ကျွန်တော်တို့နိုင်ငံမှာရောအရင်နဲ့ခုနဲ့ဘယ်လိုကွာလဲပေါ့အရင်နဲ့ခုနဲ့ဘယ်လိုကွာလဲဆိုတော့အခါကြောင့်တော့ကြီးကြီးလိုက်မယ်ဆိုရင်ဒီဟာလည်းခုနလိုပဲအလျားလိုက်ကလာတွေကိုပြတာဖြစ်ပြီးတော့ထောင်လိုက်ကကြတော့လူနာရေအတွက်ကိုပြတာပေါ့အဲ့မှာကြီးကြီးလိုက်မယ်ဆိုကျွန်တော်တို့ crisis ဖြစ်ခဲ့တဲ့ October November December လောက်မှာလူနာရေအတွက်တရားဒီမှာအရန်ကိုများတယ်ပေါ့များပြီးတော့ဒီအနည်းနဲ့ဝိုင်းပြထားတဲ့ March April May မှာကြတော့ဒီမှာငုံစီလေးပဲတွေ့ရပေါ့အဲ့တော့ကျွန်တော်တို့နိုင်ငံမှာလူနာတွေတကယ်ပဲနေသွားလားပေါ့ကိစ္စတကယ်ပဲနေသွားလားအော်ငါတို့နိုင်ငံညာတော့ covid ကိစ္စပြုံးပြောရှင်နေဖြစ်သွားပြီလားပေါ့အဲ့ဒါကိုပြအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလောက်တော့ပြောချင်နေပေါ့အဲ့ဒါဘာလဲဆိုတော့ခါကြတော့31ရက်နေ့ဒီနှစ်ခုရှင်ပြထားရဲဒါဘယ်ဘက်ကတခုပါတော့31ရက်နေ့မှာကျွန်တော်တို့က covid လူနာဘယ်နှယောက်ကိုစစ်ဆေးခဲ့လဲဆိုတော့ခါကြတော့လူနာ16000ကျော်ကိုစစ်ခဲ့ပြီးတော့281ယောက် positive ထွက်တယ်အဲ့အတွက်ကြောင့်မလို့အဲ့မှာပိုးတွေ့ရခိုင်တော့အဲ့နေ့အတွက်ပိုးတွေ့ရခိုင်တော့တိတ္တသမခွန်ရခိုင်တော့ပေါ့အဲ့မှာ24ရက်5လမှာကျွန်တော်တို့ဘယ်နှယောက်စစ်ခဲ့လဲဆိုတော့859ယောက်စစ်ပြီးတော့28ယောက် positive ထွက်တယ်အဲ့အတွက်ကြောင့်မလို့24ရက်နေ့ရဲ့ပိုးတွေ့ရခိုင်တော့331ရခိုင်တော့ပေါ့ဒီလိုမျိုးတရက်ထဲနဲ့တော့တရက်ထဲကိုပဲယူပြီးတော့ရှင်လို့မရဘူးပေါ့ဒါမဲ့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကြာကျွန်တော်တို့အရင်နှုန်းကလူအများကြီးစစ်ခဲ့တယ်ပေါ့ကျွန်တော်တို့အရင်တုန်းကစစ်တဲ့ဟာရဲ့15ပုံတစ်ပုံလောက်ပဲကျွန်တော်တို့ကအခုလက်တလုံးမှာစစ်နေနိုင်တာပေါ့တောက်လျှောက်အေး800 1000ပတ်ဝန်းကျင်မှာဒီမေလတလလုံးကစစ်နေရဆိုလေအလောက်လောက်ပဲစစ်နေရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကစစ်တာနေလို့ပိုးတူရနေတာလည်းဖြစ်နိုင်တယ်ကျွန်တော်တို့ပတ်ဝန်းကျင်မှာကိုဗစ်
လူနာတွေကတကယ်အရင်ကြီးနေသွားတာဟုတ်ချင်မှာဟုတ်မယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအရင်တိုင်းပဲဆက်ပြီးတော့ကိုဗစ်ကိုကာကွယ်ဖို့အတွက်ကျွန်တော်တို့ကဆက်ပြီးတော့လှုပ်ဆောင်ရပါပဲဆက်ပြီးပြင်ဆင်နေရမှာပဲပေါ့ နောက်တစ်ခုကဒါကတော့ကျွန်တော်တို့စုစုပေါင်းပေါ့နော်ကိုဗစ်19ထွေးခဲ့တဲ့လူနာ26ရက်နေ့ထိဆိုရင်ဘယ်လောက်ရှိပြီလဲဆိုတာကြတော့သသိန်း4000ကျော်ပါပြီတဲ့ဒါကကြတော့ကျွန်တော်တို့ပြီးခဲ့တဲ့တလအတွင်းပေါ့ဧပြီနဲ့26ရက်နေ့မေ26တွင်မှာကျွန်တော်တို့ရှိမှာကိုဗစ်လူနာပနေအောင်တွေ့ခဲ့လဲဆို 996ရေးထားပေါ့အဲ့ဒါကိုကြည့်မယ်ဆိုရင်ဒီမှာဆိုရင် 32 30 34ပေါ့เนาะအဲ့လိုမျိုးတော်တော်များများကတော့20နဲ့30ခြားရဲ့မှာကိုဗစ်ကိစ္စတွေ့နေရပေါ့အဲ့တော့ဒီ slide လေးကိုကြည့်ပြီးတော့ဘာတွေ့လဲပေါ့ဒီ slide လေးကိုကြည့်ပြီးတော့ဘာတွေ့လဲဆိုတော့ခါကြဒီဘက်မှာဆိုရင်လောက်ကင်မှာကိုဗစ်ကိစ္စတွေ့တယ်ဆိုရဲ့သတင်းပေါ့เนาะအဲ့တော့ကျွန်တော်တို့ကဟိုဖေဖော်ဝါရီနောက်ပိုင်းမှာကျွန်တော်နိုင်ငံမှာဟိုနိုင်ငံရေးခြေနေရောဖြစ်လာတဲ့ပြဿနာ
ပြောချင်တာကတော့ကျွန်တော်ရဲ့ပတ်ဝန်းကျင်ခုနကပြောခဲ့လို့ရကျွန်တော်နဲ့အိန္ဒိယနိုင်ငံတွေအကုန်လုံးမှာလည်းကိုဗစ်ကအရှေ့တောင်အရှာနိုင်ငံတွေအိန္ဒိယနိုင်ငံတွေမှာကိုဗစ်က crisis ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရှိမှာလည်း case တွေကပြန်ပြီးတော့များလာနိုင်တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတတိတော့လျှော်လို့မရဘူးကာကွယ်ရမယ့်နည်းလမ်းတွေကိုဆက်ပြီးတော့လုံဆောင်နေရအောင်ပါပဲပေါ့အဲ့တော့ကျွန်တော်တို့ covid ရောဂါကူးစက်မှုကိုဘယ်လိုကာကွယ်ကြမလဲပေါ့ covid ရောဂါကူးစက်မှုကိုဘယ်လိုကာကွယ်ကြမလဲဆိုတော့အခါကျတော့အရင်ဆုံး covid ကဘယ်လိုကူးစက်ပြန့်ပွားရလဲပေါ့အဲ့ဒါအနေကျွန်တော်တို့စာကြည့်ကြည့်လိုက်ရအောင်အဲ့တော့ covid ကဘယ်လိုကူးစက်ပြန့်ပွားရလဲဆိုတော့အဓိကကတော့ရောဂါပိုးရှိတဲ့သူကချောင်းဆိုးလိုက်မယ်နာချီလိုက်မယ်ဆိုရင်ပိုးတွေကလေထဲကိုပြန့်သွားမယ်အဲ့ဒါတွေကနေမှာတစ်ဆင့်ကျွန်တော်တို့အသက်ရှူသွင်းလိုက်တဲ့အချိန်မှာပိုးတွေကဝင်ပြီးတော့ကျွန်တော်တို့ရှိကိုကူးစက်နိုင်တယ်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ကအဲ့ပိုးရောဂါနာချောင်းဆိုးနာချီရောဂါပိုးရှိတဲ့လူချောင်းဆိုးနာချီလိုက်မယ်အဲ့ကနေတစ်ဆင့်အမုံမွားတွေကကျွန်တော်တို့ရဲ့အဲဟိုတကားလက်ကိုင်းတို့လေကားလက်ရန်တို့အဲ့လိုမျိုးပေါ့နော်စပွဲကုန်းတို့ကျွန်တော်တို့ရဲ့ဖုန်းတွေတက်ဘလက်တွေအကုန်လုံးမှာကန့်ညိနေနိုင်တယ်ပေါ့အဲ့ပစ္စည်းတွေကိုကျွန်တော်တို့ကကိုင်းနေကိုင်းပြီးတော့မတန်ရှင်းတဲ့လက်နဲ့မျက်နှာကြီးနှာခေါင်းတွေပါးစပ်တွေကိုကိုင်းလိုက်တဲ့ဆိုရင်အဲ့ကနေတဆင်ယောဂပိုးတွေဝင်နိုင်တယ်ပေါ့အဲ့တော့အခါကျတော့လူတစ်ယောက်ကကိုဗစ်ယောဂပိုးရှိနေရဆိုရင်သူများကိုကူးစက်တာပေါ့ဘယ်ချိန်မှာအကူဆုံးလဲပေါ့အဲ့တော့ယောဂလက္ခဏာမပြခင်နှစ်ရက်နဲ့ယောဂလက္ခဏာပြပြီးတစ်ရက်တွင်အကူဆက်နိုင်ဆုံးပါပဲတဲ့နောက်တစ်ခုကကြောက်ပါလဲဆိုကိုဗစ်လူနာတွေမှာလေးပိုးရှိတဲ့သူတွေမှာ40ရာခိုင်နှုန်းလောက်ကတည်းကယောဂလက္ခဏာမပြဖြစ်နိုင်တယ်တဲ့အဲ့တော့ခါကြတော့ကျွန်တော်တို့ဘာလို့သတိထားရမှာလဲဆိုယောဂလက္ခဏာမပြခင်ကလေးကလည်းကုနိုင်တဲ့ယောဂလက္ခဏာမပြရလဲ40ရာခိုင်နှုန်းလောက်မှာရှိနိုင်နေဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကိုဗစ်ကိုကာကွယ်ဖို့ကအရင်ကအရေးကြီးရယ်ပေါ့နော်ယောဂလက္ခဏာမပြဘဲနဲ့လေကိုကူးနိုင်တဲ့အဲ့အတွက်ကြောင့်မလို့အရေးကြီးရယ်ယောဂလက္ခဏာပြပြီးတော့ခါကြတော့ဟောတဲ့ယောဂလက္ခဏာပြပြီးတော့ခုနှစ်ရက်နေရင်တော့ယောဂတခြားသူကိုကူးစက်ဖို့ရာခိုင်နှုန်းနည်းသွားတယ်ဆေးရကြုံရင်တော့ကူးစက်ဖို့မဖြစ်နိုင်တလောက်ပါပဲတဲ့မဖြစ်တလောက်ပါပဲတဲ့နောက်တစ်ခုအဲ့တော့ခါကြတော့ကျွန်တော်တို့ကိုဗစ်ကူးစက်မှုကိုဘယ်လိုကာကွယ်ကြမလဲပေါ့ကိုဗစ်ကူးစက်မှုကိုဘယ်လိုကာကွယ်ကြမလဲဆိုတော့ကိုဗစ်ကူးစက်မှုကိုကာကွယ်ဖို့အတွက် that's one of the best preventive strategy ကတော့ vaccination ပဲပေါ့ကာကွယ်ဆေးထိုးတာပဲတဲ့ဒါပေမဲ့ကျွန်တော်တို့ကာကွယ်ဆေးထိုးတာအပြင်တခြားကျွန်တော်တို့affected ဖြစ်တဲ့နီလန်းနေကာကွယ်ရေးနီလန်းနေလည်းအများကြီးရှိပါသေးတယ်တဲ့အဲ့ဒါရပါလေဆိုတော့ကျွန်တော်တို့ TV သားတွေပဲနှာခေါင်းစည်းတက်တယ်6ပေကွာမှနေရဲ့လက်စည်းတယ်ပေါ့နော်ဒါကတော့ကျွန်တော်ကပြန်ပြီး remind လုပ်တဲ့သဘောပါပဲမနစ်ကတနေ့လုံးကျွန်တော်တို့ TV ရေး media တွေကနေတဆင်းငင်းကျွန်တော်တို့အသိပညာပေးလောက်ထားတဲ့အတွက်ကြောင့်မလို့ဒါတွေကတော့လူတိုင်းသိပြီးသားပဲပေါ့နော်အဲ့တော့ covid ကူးစက်မှုကာကွယ်ဖို့ဘာတွေလုပ်ရမလဲဆိုတော့တယောက်နဲ့တယောက်6ပေကွာနေမယ်ဒါမှမဟုတ်ရင်ချောင်းဆိုးနာစီရဲဆိုရင် tissue နဲ့အုပ်မယ်ပြီးရင်အဲ့အုပ်ထားတဲ့ tissue တွေကိုလည်းလလွတ်စပယ်မလွန့်ပြပဲနဲ့အမိုက်ပုံးနဲ့သေချာစနစ်တကျထည့်ရမယ်တကယ်လို့ပေါ့နော်ကျွန်တော်တို့ကအလွယ်တကူ tissue မရဘူးဆိုရင်ဘာနဲ့အုပ်မလဲပေါ့ဟိုအဓိကကတော့ကျွန်တော်တို့လက်တောင်စစ်အကွေးပေါ့နော်အဲ့တောင်စစ်အကွေးနဲ့အုပ်မယ်ပေါ့ချောင်းဆိုးနာချင်လက်ဖွားနဲ့မအုပ်ခိုင်းဘူးဘာလို့လက်ဖွားနဲ့မအုပ်ခိုင်းတာလဲဆိုတော့အဲ့လိုလက်ဖွားနဲ့အုပ်လိုက်တဲ့ဆိုပိုးတွေလက်မှာကပ်ပြီးတော့ကျွန်တော်တို့လက်ကလက်တည်းကလက်မစည်းဘဲနဲ့တခြားပစ္စည်းတွေကိုရှောက်ကိုင်းအဲ့ကနေတစင်ယောဂပိုးတွေပြန်နိုင်တဲ့အတွက်ကြောင့်မလို့ပေါ့နော်အားကြောင့်မလို့ချောင်းဆိုးနာစီရင်တ िश ူးနဲ့အုပ်ရင်အုပ်မအုပ်ရင်လက်ထောင်စစ်အကွေးနဲ့အုပ်ရမယ်ပေါ့နောက်တစ်ခုကပါလဲလူတွေကိုယ်အိမ်ကနေထွက်ပြီးတော့တခြားလူထူထပ်တဲ့ကြဲသွားမယ်ဆိုရင်နှာခေါင်းစည်းတက်ဖို့လိုတယ်နောက်တစ်ခုကလက်မတန်ဘဲနဲ့မျက်နှာရင်နှာခေါင်းတွေပါစပ်တွေကိုရှောက်မကိုင်းရဘူးအဲ့တော့နောက်ခုနကပြောတဲ့ကျွန်တော်ကိုယ်ယောဂဖို့ကန့်ညီနေနိုင်တဲ့မျက်နှာပြင်တွေပေါ့ဥပမာတကားလက်ကင်လိုမျိုးစပွဲကုန်းတွေကိုဖုန်းတွေတက်ဘလက်တွေအားမျိုးတွေကိုဘာလို့ဖို့လို့လဲဆိုခါကြတော့တန်ရှင်းရ disinfection လုပ်ဖို့လိုမယ်ပေါ့အဲ့တော့နေမကောင်းဖြစ်တဲ့ဆိုရင်ကျွန်တော်တို့ကအိမ်ထဲမှာပဲနေရမယ်အဲနောက်တစ်ခုကတော့လက်ကိုစက်ပြာနဲ့ရေကိုသုံးပြီးတော့ခါကြတော့
ติชาสนิทจะซีบูรู้เลยบอกแล้วค่ะอาจารย์เราเนี่ยคนน่ากากเวนีแลนด์เนี่ยพี่คนน่าจะโนเปียวเกตโลมิโอเวกากเวซีบอกกากเวซีอะคู่เลชิมาจะโนไหนไงมาติชามาทุ่นไหนดีไปไหมเลยน่าจะยังจะโนรู้กาเลยจะโนรู้มาเลยกากเวซีโปรแกรมนี้เสร็จไปแล้วเมจโนกาวยซีทัวร์เมบ่อแล้วกาวยซีเนี่ยปะทะเจทิปส์แอนด์ทริคลีที่จโนเนเน่เปียวๆเจมาเลยบ่อแล้วกาวยโควิดกาวยซีเนี่ยบ่อเซฟแอนด์เอฟเฟคทีฟขึ้นล่ะบ่อเซฟแอนด์เอฟเฟคทีฟขึ้นล่ะสอคาจารอสิ้นซ่าจิเมซูยินบ่อแล้วเรsorry อย่างซ้องจนกว่าโควิดกักเวซีမျိုးစားတွေကိုအရင်ပြောခြင်းနဲ့ပေါ့နော်ကိုဗစ်ကက်ကွယ်ဆေးမျိုးစားတွေကိုပြောမယ်ဆိုရင်လည်းကိုဗစ်ကက်ကွယ်ဆေးမျိုးစားတွေကဘာရှိမလဲဆိုတော့ကြာတော့အများကြီးရှိရဲ့အများကြီးရှိတဲ့အထက်မှာကျွန်တော်တို့ရှိမှရမယ်ကိုဗစ်ရှိပေါ့ကိုဗစ်ရှိရကြတော့ဒီအပေါ်ဆုံးက Oxford AstraZeneca လीအဲဇနီကာပေါ့နော်8ကဖော်မြူလာနဲ့ထုတ်ထားတဲ့ဟာပေါ့ထို့အဲ့တော့အဲတခြား Moderna ရော Pfizer ရော Vaccine ရှိရဲ Sputnik V ဆိုတာရှိရဲ Sinovac ဆိုတာရှိရဲ Sinovac ကတရုတ်ကဟာပေါ့ Sputnik V ကကြတော့ Russia ကာကွယ်ဆေးပေါ့ကာကွယ်ဆေးတော်တော်များများတော့ဘယ်နှခေါက်ထိုးရမှာလဲဆိုတော့နှစ်ချိန်ထိုးရမှာပဲပေါ့နော်ပြီးတော့ကာကွယ်ဆေးဒီမှာသူ့အနေနဲ့သူတက်မှတ်ထားတယ်အပူချိန်နေရှိရဲပေါ့နော်အပူချိန်နေရှိရဲပေါ့သူ့ရဲ့ temperature ရဲ့အတိုင်းပဲထားရမှာရှိရဲပေါ့အဲ့တော့ခါကြတော့ COVID ဒီ COVID ကာကွယ်ဆေးတွေက safe and effective ဖြစ်လာပေါ့ safe and effective ဖြစ်လာဆိုကားကြော်ရဲအဲ့တော့ coffee စဉ်းစားကြည့်လိုက်မယ်ဆို coffee ဖြစ်တာတနည်းလောက်ပဲရှိရဲ8တနည်းတွေမှာကာကွယ်ဆေးထွက်လာတယ်ပေါ့ကာကွယ်ဆေးထွက်လာရဲအဲ့တော့ခါကြတော့ coffee ကာကွယ်ဆေးကတကယ်ရောအာနိသင်ရှိပါမလားပေါ့နော်တကယ်ကော safe ဖြစ်ပါမလားဆိုတာကစဉ်းစားစရာပဲပေါ့အဲ့တော့အဲ့လိုဖြစ်လားဆိုတော့ဖြစ်ပါတယ်ဗျဘာဖြစ်လို့လဲဆိုတော့တူကခဏလေးအတွင်းမှာကာကွယ်ဆေးထုတ်လိုက်တာဆိုပေမဲ့လည်းတကယ်လောရမဲ့စမ်းသပ်မဲ့အဆင်ကြီးအကုန်လုံးကိုဖျက်ချော်ခဲ့လို့ပါတယ်အကာကွယ်ဆေးတွေရတယ်အဲ့တော့ကာကွယ်ဆေးတစ်ခုလုပ်မယ်ဆိုရင်လည်းဗာလဲဆိုတော့ခါကြ preclinical trial ဆိုတာရှိရဲ့ပေါ့ preclinical trial ဆိုတာကြပါလဲဆိုလူမှမစမ်းသပ်ခင်အရင်ဆုံးဆေးရအာနိသင်ရှိရဲ့လားဆိုတော့ trace sample စမ်းသပ်တာပေါ့အဲ့ပြီးတော့ခါကြမှာ phase 1 clinical trial ဆိုတာလာတယ် phase 1 clinical trial ဆိုတာကြပါလဲဆိုတော့ခါကြတော့တူကလူအများကြီးကိုစမ်းတာမဟုတ်လူ25 30လောက်လူနည်းနည်းဟိုပဲအဲအဓိကဘလူးလူတွေမှာစမ်းတာလဲဆိုရန် healthy individuals လို့ခေါ်ရဲကျန်ကျန်မာမာရှိရဲလူငယ်တွေမှာစမ်းတာပေါ့အဓိကကတော့အဲ့ဟာဘာကိုစမ်းတာလဲဆိုလူတွေမှာ safe ဖြစ်ရဲ့လားဆိုတာကျွန်တော်တို့ safety ကိုစမ်းတာပေါ့နောက်တစ်ခုအဲ့ဒါပြီးသွားရင် phase 2ဆိုတာလာရဲ phase 2မှာကျတော့ဘာစမ်းလဲဆိုတော့ခါကျတော့သူကအဓိကလူယာကနန်းပေါ့ hundreds of people ယာကနန်းပေါ့တခါတည်းချင်ထောင်ကနန်းကိုစမ်းတယ်စမ်းနေနေရာမှာဗာလဲဆိုတော့အဓိကဘာကိုစမ်းလဲဆိုတော့ကာကွယ်ဆေးတွေကရဲ့အာနိသင်ကိုစမ်းတဲ့ကာကွယ်ဆေးတွေရဲ့ dose ပေါ့နော်ဘယ်နှကြိမ်ထိုးရမလဲဘယ်လောက်ပမာဏထိုးရမလဲဆိုတာစမ်းတယ်နောက်တစ်ခုက safe ဖြစ်မဖြစ်စမ်းတယ်ပေါ့အားပြီးတော့မှတတိယအဆင့်ပေါ့ phase 3 trial ဆိုတာလာရယ် phase 3 trial ကတော့လူတောင်းချီပြီးစမ်းတာပေါ့ကျွန်တော်တို့အဲခုထွက်ထားတဲ့ကာကွယ်ဆေးဆိုရယ်လဲလူ3000 4000မှာစမ်းထားရတာကြီးပဲပေါ့နော်အဲ့တော့ခါကြောင်အဲ့ phase 3ကြီးမှာအဓိကဘာစမ်းလဲဆိုတော့ခါကြောင်ကာကွယ်ဆေးရဲ့ကာကွယ်နိုင်စွမ်းပေါ့နော်သူ့ရဲ့ efficacy ကိုကြည့်ရယ်ပြီးတော့သူ့ရဲ့ဘယ်လောက် safe ဖြစ်လဲဆိုတော့ safety ကိုကြည့်ရယ်အဲ့နေရာမှာတော့ဘာလဲဆိုတော့ခါကြောင်ကျွန်တော်တို့တကယ်ထိုးမဲ့age group တွေပေါ့ဥမာလူကြီးတွေရောပေါ့နော်ယောဂခံရှိရတဲ့သူတွေရောအဲ့လိုမျိုးပေါ့အဲ့ဒါတွေရောထည့်ဆန်းနေပေါ့အဲ့ချိန်မှာတော့အဲ့ဒါပြီးတော့မှကာကွယ်ဆေးတွေကဘာလဲဆိုလိုင်းစင်ညရယ်လိုင်းစင်ညပြီးတော့ခါကြတော့ဈေးခွက်ထဲကိုရောက်လာရယ်ပေါ့ဈေးခွက်ထဲကိုရောက်လာပြီးရင်လည်းဘာလုပ်လဲဆိုခါကြတော့ safety surveillance ဆက်လုပ်တယ်ပေါ့နိုင်ငံသားမှဆိုရင်အဲ့လိုမျိုးဈေးခွက်ထဲရောက်ပြီးတော့မှ post market survey တွေပေါ့နော်ဘေးတော်ဆိုဂျူရီဈေးခွက်ထဲရောက်ပြီးမှဘာရှိလဲဆိုတာကိုပြန်ပြီးတော့လိုက်ကြည့်နေရယ်ဖွဲ့စည်းရှိရယ်ပေါ့အဲ့လိုမျိုး safety surveillance ရှိရတဲ့အတွက်ကြောင့်မလို့တဲ့ကာကွယ်ဆေးတွေက safe ဖြစ်ပါတယ်တဲ့အဲ့တော့ရမယ်ဆိုရင်တော့ထိုးတင်နေပေါ့အဲ့တော့နောက်တစ်ခုကကာကွယ်ဆေးကအဲ့လိုမျိုးပေါ့နော် WHO တို့ EU ကတို့ FDA တို့ကနေမှ approve လုပ်ပြီးသွားပြီဆိုရင်သူကဘာလဲဆိုခါကြထုတ်တဲ့နေရာမှာလည်း safety and quality check တွေရှိရဲ့ပြီးတော့မှအဲ့ဒါတွေကိုဘာလဲဆိုခါကြတော့ကိုချိန်းနဲ့ပို့တယ်ကိုချိန်းနဲ့ပို့ပြီးတော့ခါကြတော့ဒီလိုမျိုးပေါ့နော်အာတိမ့်နေဆိုရင်လည်းဘာလဲဆိုခါကြတော့ warehouse တွေကဒီလိုမျိုး storage room တွေကကိုချိန်းနဲ့ပေါ့နော်အေးခန်းနေနဲ့တိမ့်ရတယ်ပြီးတော့မှကျွန်တော်တို့ကတဲတယ်ဆိုလဲကားကအေး refrigerator ပါတယ်ကားရင်းနဲ့တဲတယ်တဲပြီးတော့ခါကြတော့မှနောက်ဆုံးဒီလိုရေခဲပုံနေနဲ့ထိုးမဲ့နေရာကိုယူသွားပြီးတော့ခါကြတော့train လောက်ထားတယ်ပေါ့ကျွမ်းကျင်နေကျမရေဝန်တန်းနေရာထိုးပြီးတယ်ပေါ့အဲ့လိုမျိုးစနစ်တကျအစင်စင်တိုင်းကိုတီချာစနစ်တကျဖေးနေရာမှမလွဲဝဲဖြစ်တမ်းမှာပဲကာကွယ်ဆေးတွေကတရားရခိုင်တော့အနေနဲ့ရှိမှာပေါ့နော်အော်ခါကြောင့်တကယ်လို့ကိုချင်းပြက်နေတဲ့ကာကွယ်ဆေးတွေသွားထိုးထားရင်တော့ကာကွယ်နိုင်ခြင်းမကာကွယ်နိုင်မှာပေါ့အဲ့တော့ဒီကာကွယ်ဆေးတွေကဘယ်လိုအလုပ်လုပ်လဲပေါ့ကာကွယ်ဆေးတွေကဘယ်လိုလုပ်လဲဆိုတော့ပြောဖို့အတွက်ဆိုရင်အရင်ဆုံးပေါ့နော်ပုံမှန်
လူတရားပေါ့နော်အဲ့မှာသူ့မှာ virus ပိုတခုဝင်လာရယ်ပေါ့ဝင်လာရယ်ဆိုရင်ခဏကွာပြန်တိုက်တယ်ခဏကွာမှာကျွန်တော်တို့သွေးဖြူဦးသွေးနီဦးရေရှိရယ်သိရယ်နော်သွေးဖြူဦးတွေကအဓိကခဏကွာရဲ့immune system ပေါ့နော်ခန္ဓာကိုယ်ရဲ့ပြန်တိုက်တဲ့စစ်သားတွေပေါ့အဲ့တော့ virus ပိုတခုဝင်လာရဆိုရင်ခန္ဓာကိုယ်ဟာလူစိမ်းတစ်ကောင်တော့ငါးနေမြည်တယ်ဝင်လာပြီဆိုပြီးတော့ခါကြတော့ခန္ဓာကိုယ်ရဲ့စစ်သားတွေဖြစ်တယ်အေးဟိုသွေးဖြူဦးတွေကပြန်တိုက်တယ်ပေါ့ပြန်တိုက်အဲ့လိုပြန်တိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘာလဲဆိုယောဂလက္ခဏာတွေပေါ်လာရယ်ပေါ့အဲ့တော့ကာခွေစေးရကြတော့ဘာလဲဆိုခါကြတော့အဲ့လိုယောဂလက္ခဏာတွေမပေါ်ဘဲနဲ့ခန္ဓာကိုယ်ကပြန်တိုက်အောင်လို့တီထွင်ထားတာပေါ့အဲ့တော့ကာခွေစေးတွေကိုဘယ်လိုလုပ်လဲပေါ့ဘယ်လိုလုပ်လဲဆိုခါကြတော့ virus ကိုတစ်ခုလုံးကိုဘာလုပ်လဲဆိုခါကြတော့ကျွန်တော်တို့ကအာဟိုဟာပေါ့နော်အာရော့သွားအောင်လုပ်တယ်အာပြော့သွားအောင်လုပ်တယ်ပေါ့မပြန့်ပွားနိုင်အောင်လုပ်ပြောခါကြတော့ကာခွေစေးအနေနဲ့ထွင်တာလည်းရှိလို့ virus ပိုးရဲ့တစိ့တစ်ပိုင်းပေါ့နော်အဲ့ဒါလေးကိုပဲကျူပြီးလောက်တာလည်းရှိရနောက်တစ်ခါ virus ပိုးရဲ့ genetic material ပေါ့ genetic material ဆိုတာ DNA တို့ RNA တို့လိုမျိုးပေါ့နော်အဲ့ဒါမျိုးတွေကိုပဲယူအဲ့ဒါမျိုးတွေကိုယူပြီးတော့ခါကြကာကွယ်ဆေးလောက်တာလည်းရှိရပေါ့အဲ့ဒါကိုကာကွယ်ဆေးနေနဲ့လုပ်ပြီးတော့လူတွေကိုထိုးပေးမယ်ပေါ့ထိုးလိုက်ရင်ဘာတွေဖြစ်မလဲပေါ့ထိုးလိုက်ရင်ဘာတွေဖြစ်မလဲဆိုအဲ့ကာကွယ်ဆေးကခန္ဓာကိုယ်ထဲဝင်သွားတဲ့အခါမှာဘာလဲဆိုခါကြတော့အများသောအဖြစ်တော့ကောက်ွယ်စီတာ virus ပိုးရဲ့တစ်စိတ်တစ်ပိုင်းနေပေါ့အဲ့ဒါကြီးကခန္ဓာကိုယ်ထဲဝင်သွားတဲ့အချိန်မှာခန္ဓာကိုယ်ကကြာဘာနည်းနဲ့ပဲသတ်မှတ်လဲဆိုခန္ဓာကိုယ်ကကြာတော့virus ဝင်လာရလို့ပဲသတ်မှတ်တယ်ပေါ့သတ်မှတ်ပြီးတော့ခါကြတော့ခုခံအားစနစ်ကနေမှ antibody လို့ခေါ်တဲ့စစ်သားတွေထုတ်ပြီးတော့ခါကြတော့အဲ့ virus ကို virus ဝင်လာရလို့ထင်ပြီးတော့ကာကွယ်ဆေးကိုတွားပြီးတော့တိုက်တယ်ပေါ့တိုက်တော့ခါကြတော့ခန္ဓာကိုယ်မှာအဲ့လိုမျိုး antibody ဆိုတာအများကြီးထွက်လာတယ်ထွက်လာပြီးတော့ခါကြတော့သူကအဲ့virus ပိုးကိုတွားပြီးတော့မှတ်မိနေရပါမှတ်မိနေတော့ခါကျတော့နောက်တစ်ချိန်မှာကာကွယ်ဆေးထိုးထားတဲ့သူကိုတကယ် virus ပိုးဝင်လာတဲ့အချိန်မှာဟာဒီကောင်တော့ဝင်လာပြီပေါ့ငါစော်ရမယ်ဆိုပြီးတော့ခန္ဓာကိုယ်ရဲ့အဲအဲသက်သားတွေ antibody တွေရပါတော့အမြန်တွားပြီးတော့ဝုန်းဝုန်းဆိုတွားတိုက်တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကယောဂလက္ခဏာတွေမပြခဲ့ယောဂပြိုးစပြိုးတဲ့အချိန်မှာပဲအဲ့ကောင်တွေ virus ပိုးတွေအကုန်လုံးကိုနေရှင်းထုတ်ပြီးသားဖြစ်သွားရဲ့အဲ့အတွက်ကြောင့်မလို့လူကဘာယောဂလက္ခဏာမှမခံစားရတော့ယောဂမဖြစ်တော့ဘူးပေါ့အဲ့နီလန်းနဲ့ကာကွယ်ဆေးတွေအလုံးလုံးတယ်ပေါ့အဲ့တော့ကျွန်တော်တို့ရှိမှရှိရဲ့ကာကွယ်ဆေးတွေကကာကွယ်နိုင်တဲ့အာနိသင်ဘယ်လောက်ရှိလဲပေါ့ဒီအပေါ်ဆုံးမှဆိုရင်တော့ဒါ Oxford AstraZeneca ကကျွန်တော်တို့ရမယ် COVID-19 vaccine ပေါ့ COVID-19 vaccine ကတော့60နှစ်ကနေ90ရာခိုင်နှုန်းအထိကာကွယ်နိုင်ပါတယ်အဲ့တော့ကာကွယ်ဆေးအဲ့ဒီတော့ကာကွယ်ဆေးတွေကဘလူးလူတွေမှာထိုးရမလဲပေါ့ယောဂခံရှိရသူတွေရောထိုးလို့ရလားပေါ့ကျွန်တော်တို့ကကာကွယ်ဆေးကတော့ဘလူးလူတွေမှာထိုးရမလဲဆိုတော့ကျွန်တော်တို့ကလူတိုင်းကတော့ထိုးတင်တယ်ပေါ့ထိုးတင်ပေမဲ့လည်းယောဂခံရှိရသူတွေပေါ့ယောဂခံရှိရသူတွေကကိုဗစ်ဝင်နေဆိုရင်ပို့ပြီးတော့ဆိုးနိုင်တယ် ICU တွေရောက်နိုင်တယ်အသက်ရှူဆက်တက်ရတယ်ပို့ပြီးဖြစ်နိုင်တယ်အဲ့အတွက်ကြောင့်မလို့ပေါ့သူတို့မှာဆိုရင်လည်းပို့တောင်ထိုးတင်ပါသေးတယ်တဲ့အဲ့ဒါဘလူးလူတွေလဲဆိုတော့တွေးတိုးရှိရသူတွေစီချိုရှိရသူတွေနှလုံးရောဂါရှိရသူတွေပန်းနာရည်ကျက်ရှိရသူတွေအသေးနဲ့ကြောက်ကဲဝီနာရှင်တွေပေါ့နော်အဲ့တော့ခါကြတော့ကျွန်တော်တို့ကကာကွယ်ဆေးထိုးမယ်ပေါ့ကာကွယ်ဆေးထိုးမယ်ဆိုရင်ရှက်ကွက်ထဲမှာအော်လန်ကြီးနဲ့လိုက်အော်ရဲလေးကာကွယ်ဆေးလာထိုးကြပေါ့အဲ့လိုမျိုးခေါ်တိုင်းပေါ့နော်အင်းအင်းပြေးပြီးတော့ကာကွယ်ဆေးသွားထိုးမှလာပေါ့အဲ့လိုတော့မဟုတ်ဘူးတဲ့တချို့လူတွေကတော့လေဆရာဝန်နဲ့စနစ်တကျတိုင်ပေပြီးမှကာကွယ်ဆေးကိုထိုးလို့ရတာထိုးလို့ရမယ်လူတွေရှိရတယ်အဲ့တော့ခါကြတော့ဆေးကာကွယ်ဆေးမထိုးခင်ဆရာဝန်နဲ့တိုင်ပင်နေတဲ့သူတွေကဘလို့လူမျိုးကြီးလဲဆိုတော့ခုခံအားကြစေတဲ့ဆေးတောက်နေတဲ့သူတွေပေါ့နော်အဓိကကတော့ကင်ဆာယောဂဝီနာရှင်တွေဆိုသူတို့သွေးနေတဲ့ဆေးတွေကခန္ဓာကိုယ်ရဲ့ခုခံအားကြစေလေအဲ့လိုလူမျိုးတွေတော့နောက်ထိုးကအရည်ပြားလေးပတ်နာကိုသွေးလေးပတ်နာရှိရလူတွေမှာဆိုရင်တောက်နေတဲ့ဆေးတွေကခုနလိုပဲခုခံအားကိုကြားစေရပေါ့เนาะအဲ့လိုလူတွေဆိုရင်เนาะဆရာဝန်နဲ့စနစ်တကျတိုင်ပေးပြီးမှထိုးရမယ်။နောက်တစ်ခုကကာကွယ်ဆေးနဲ့တန်မတဲတဲ့သူတွေ။နောက် HIV ယောဂရှင်တွေကိုဝင်ဆောင်မိခင်နေနဲ့ no time မိခင်နေတယ်။အဲ့တော့ကိုဝင်ဆောင်မိခင်နေနဲ့ no time မိခင်နေပေါ့အဓိကကတော့ဘာလို့သူတို့ဆရာဝန်နဲ့တိုင်ပေးပြီးမှထိုးရမှာလဲဆိုတော့ခါကြတော့တဲ့ကျွန်တော်တို့ခုနကပြောတဲ့ကာကွယ်ဆေးကိုဆန်းတက်တယ်ပေါ့ဆန်းတက်တဲ့အချိန်မှာသူတို့ဆန်းသက်ထိတ်ဆန်းသက်တဲ့ထဲမှာကိုဝင်ဆောင်မိခင်တွေမပါခဲ့ဘူးပေါ့မပါခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကိုဝင်ဆောင်မိခင်တွေမှာအာဆေးဖြစ်ရလားဆိုတာမျိုးကိုအတိအကျမသိနိုင်ဘူးပေါ့အဲ့အတွက်ကြောင့်မလို့သူတို့ကတော့ဆရာဝန်နဲ့တိုက်ပြီးမှထိုးလို့ပြောတာ CDC ကပြောတာကတော့လုံးဝမထိုးနဲ့လို့ပြောတာတော့မဟုတ်ဘူးဘာလို့လဲဆိုတော့ကိုဝင်ဆောင်မိခင်တွေမှာကိုဗစ်ဖြစ်ခဲ့ရင်ဂျင်းသူကပို့ပြီးတော့အသက်အန္တရာယ်ရှိနိုင်တဲ့အုပ်စုတွေမှာပါတယ်ပိုဆိုးနိုင်တဲ့အုပ်စုတွေမှာပါတယ်အဲ့အတွက်ကြောင့်မလို့အခုချိန်ထိပြီးတော့အခုချိန်ထိလည်းကိုဗစ်ဆေးတွေကကိုဝင်ဆောင်တွေမှာအန္တရာယ်ရှိရဲဆိုတာမျိုးထွက်လာမျိုးမရှိဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ဆရာဝန်နဲ့ risk and benefit တွေတိုင်ပင်ပြီးထိုးလို့ရပါတယ်တဲ့ထိုးတင်ပါတယ်တဲ့နောက်တစ်ခုကတော့ဘာလဲဆိုတော့ကာကွယ်ဆေးရဲ့ဘေးထွက်ဆိုးကျိုးတွေပေါ့ဘာလဲခုနပြောတဲ့မျိုးပဲကျွန်တော်တို့ကကာကွယ်ဆေးဆိုတာဘာလဲဆိုတော့ခါကြတော့ခန္ဓာကိုယ်က virus ဝင်လာရလို့ယူဆပြီးတော့ပြန်တိုက်အောင်လုပ်တာပေါ့အဲ့လိုတိုက်တဲ့နေရာမှာဟိုဘက်ဒီဘက်
virus နဲ့ခန္ဓာကိုယ်နဲ့တိုက်ပွဲဖြစ်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ခါကြတော့ဟိုကျွန်တော်တို့ပိုးဝင်တလို့မျိုးပဲပေါ့နော်ယောဂလက္ခဏာအနုစားတွေပေါ့အနုစားတွေဆိုတာနည်းနည်းပါးပါးပေါ့ mild symptom လေးရနိုင်ပါတယ်တဲ့အဲ့ဒါဘာလဲဆိုတော့ဆီးထိုးရဲ့နေရာနားနေရာလိုမျိုးပေါ့နော်ခေါင်းကိုက်တယ်နှုံးနဲ့ကိုယ်လက်ကိုက်ခဲတယ်ဖျားတယ်အဲအန်နဲ့ဝမ်းလျှော်တယ်အဲ့လိုမျိုးโอลีย่าနိုင်ပါတယ်တဲ့နောက်တစ်ခုကတော့ပြင်းထွက်စွာဓာတ်မတည်ခြင်းပေါ့ပြင်းထွက်စွာဓာတ်မတည်ခြင်းကတော့လူတိုင်းမှာဖြစ်လို့မရှိဘူးအဲ့ဒါအရန်ရှာတယ်အဲ့လိုမျိုးမဖြစ်အောင်ဆိုပြီးဆိုရင်လည်းကျွန်တော်တို့ကချူတင်ပြီးတော့ပြင်းထွက်စွာဓာတ်မတည်တာအတွက်ကျွန်တော်တို့ကဘာလို့လုံးလို့ရလဲဆိုတော့ခါကြတော့ဖြစ်လာခဲ့လို့ရှိရင်ချက်ချင်းလိုအပ်တဲ့ကုသမှုတွေပေးနိုင်အောင်အဲ့နေရာမှာစကားဝဲဆေးထွေးနေရာမှာကျွမ်းကျင်တဲ့တွေရှိဖို့လိုတယ်ပြီးတော့ကာကွယ်ဆေးထိုးပြီးသားရင်လည်းနာရီဝက်လောက်ပေါ့နော်အဲ့ကာကွယ်ဆေးထိုးတဲ့နေရာမှာကျွန်တော်တို့ကဆက်ဆောင်ကြည့်ပြီးတော့ခါကြအောင်မှာပြီးနာရီဝက်ကျော်မှာအိမ်ကိုပြန်ခိုင်းတာမျိုးတွေလုပ်လို့ရရဲပေါ့အဲ့တော့ကာကွယ်ဆေးထိုးတာရဲ့ကျိုးကျေးဇူးတွေပေါ့အကျိုးကျေးဇူးတွေကဘာရှိလဲဆိုတော့တစ်ကတော့ကာကွယ်ဆေးထိုးခြင်းအပြင်ကျွန်တော်တို့မှာယောဂမဖြစ်တော့ဘူးတကယ်လို့ဖြစ်လာခဲ့ရင်လည်း ICU ရောက်တာလိုမျိုးအသက်ရှူဆဲတက်ရတာလိုမျိုးပြင်းထန်တဲ့ယောဂဖြစ်တာလိုမျိုးဟိုဆေးရုံတက်ရတဲ့အချိန်တွေဖြစ်တာလိုမျိုးအဲ့လိုနေထားတွေမဖြစ်အောင်ကာကွယ်နိုင်ပါတယ်တဲ့အဲ့တော့ခါကြတော့ကျွန်တော်တို့ဟာကာကွယ်ဆေးကပေါ့နော်ဟာယောဂကိုဗစ်ရင်ဖြစ်ဖူးတဲ့သူတွေမှာကာကွယ်ဆေးထိုးဖို့လိုသေးလားပေါ့ကိုဖြစ်ပြီးသွားပြီပဲပေါ့လိုသေးလားဆိုတော့တခါဖြစ်ပြီးသွားရင်ကိုဗစ်ကတဲ့အဲဟိုကိုဗစ်ကိုပြန်တိုက်နိုင်တဲ့ antibody ကခန္ဓာကိုယ်ထဲမှာတလနေ6လလောက်ထိပဲရှိရတယ်ပြီးတော့ဘယ်လောက်ကြာကြာရှိလဲဆိုတော့ဘယ်သူမှတိတိကျကျမသိဘူးအဲ့အတွက်ချောင်မလို့ရဲကိုဗစ်ဖြစ်ပြီးပြီမယ်လေတဲ့ကာကွယ်ဆေးထိုးဖို့လိုပါတယ်တဲ့အာဒီမှာဆိုရင်ကြည့်ကြည့်လိုက်မယ်ဆိုဒီဘက်ပုံသွားပေါ့နော်ဒီမှာဒီလိုမျိုးဟိုဟို antibody လေးတွေကနည်းနည်းလေးပဲရှိရပေါ့ဒါကယောဂဖြစ်ထားတဲ့သူပေါ့ကာကွယ်ဆေးထိုးခြင်းအပြင်ဘာလဲဆိုတော့ဒီဘက်နဲ့မတူ antibody တွေကအများကြီးဖြစ်လာတယ်ပေါ့အဲ့တော့ခါကြတော့ကျွန်တော်တို့ပုံယောဂဖြစ်ပြီးလို့ရထားတဲ့ immunity ကိုကျွန်တော်တို့ရခုခံကာကွယ်နိုင်စံတွေကိုကာကွယ်ဆေးထိုးလိုက်ချင်အပြင်ပို့ပြီးတော့ကောင်းအကောင်းလောင်လုပ်ပေးသလိုဖြစ်တဲ့အတွက်ကြောင့်မလို့ covid ကိုယောဂလက္ခဏာတွေဖြစ်ပြီးတော့14ရက်အတွင်းလူမဟုတ်ဘူးဆိုရင်လက်တလို့ covid ယောဂလက္ခဏာတွေခံစားနေရတဲ့သူမဟုတ်ဘူးဆိုရင်ယောဂဖြစ်ထားတဲ့သူတွေကလည်းကာကွယ်ဆေးထိုးသင့်ပါတယ်တဲ့နောက်တစ်ခုကတော့ဗာလဲဆိုကလေးတွေကာကွယ်ဆေးထိုးလို့ရလားဗောကလေးတွေကတော့သူရောကတော့ကလေးတွေကအသက်12နှစ်ယောက်ကလေးတွေကတော့ထိုးလို့မရပါဘူးတဲ့12နှစ်ကျော်ရင်တော့ထိုးလို့ရနိုင်တယ်တဲ့အရင်တော့ကတော့18နှစ်နဲ့ဖြတ်ပေးမယ်ခုနောက်ပါဟိုတလောတော့ကတွေးလိုက်တာအနည်းချေမှာတွေးလိုက်တော့12နှစ်ကျော်ရင်ထိုးလို့ရတယ်ဗောနော်နောက်တစ်ခုကတော့ဗာလဲဆိုကာကွယ်ဆေးတွေကဗောနော်အလာဂျီရှိတဲ့သူတွေမှာထိုးလို့ရလာတယ်အဲ့ဒါကကျွန်တော်ဟိုတလောကကျွန်တော်ဦးလီတယောက်ကမေးရယ်ဗောနော်တကယ်လို့ covid ကာကွယ်ဆေးထိုးရတော့မယ်ဆိုရင်တဲ့သူ ware သူကအလက်ဂျီအရင်များရယ်ဗောဆာဖာမတည့်လိုက်ပဲနဲ့ဆလေးမတည့်လိုက်ဟိုးဆေးမတည့်ဒီဆေးမတည့်အရင်များရောတဲ့သူကကိုဗစ်ကာကွယ်ဆေးထိုးလို့ရပါမလားတဲ့ထိုးလို့ရပါမလားဆိုတော့ထိုးလို့ရတယ်ဗောနော်ရတယ်ဆိုတာကကိုဗစ်ကာကွယ်ဆေးထဲမှာပါတယ်ပတ်ဝန်းကျင်ပစ္စည်းတွေကိုနေကိုဝါဓာတ်မတည့်တဲ့သူမဟုတ်ဘူးဆိုရင်ထိုးနိုင်ပါတယ်တဲ့တခြားဆေးဓာတ်မတည့်လို့ဒီဟာလည်းမတည့်ဘူးဆိုတာမျိုးဖြစ်မယ်လို့မဟုတ်ဘူးပေါ့နော်အဲ့အတွက်ကြောင့်မလို့အလာဂျီရှိတဲ့သူတွေမှာလည်းကိုဗစ်ကာကွယ်ဆေးရထိုးနိုင်ပါတယ်တဲ့အဲ့ထက်ကပေါဝင်ပစ္စည်းတွေကိုမတည့်တာမဟုတ်ရင်ပေါ့အဲ့တော့ကိုဗစ်ကာကွယ်ဆေးကဘယ်လိုထိုးရမလဲဆိုတော့နှစ်ကြိမ်ထိုးရမယ်ပထမတစ်ကြိမ်ထိုးပြီးရတာနဲ့သုံးဘက်ဒါမှမဟုတ်လေးဘက်ချပြီးတော့ဒုတိယအကြိမ်ထိုးမယ်တဲ့အဲ့တော့ကာကွယ်ဆေးထိုးပြီးသွားရင်ပေါ့ဟာငါစိတ်ကြိုက်နေလို့ရပြီလားပေါ့အဲ့လိုတော့မဟုတ်ဘူးလေကာကွယ်ဆေးကပထမကြိမ်ထိုးပြီးသွားပြီဆိုရင်ထိုးပြီးသွားပြီသွားတယ်ပြီးဆိုရင်လည်းယောဂကကူးနိုင်သေးတယ်ဒုတိယကြိမ်ထိုးတယ်ထိုးပြီးလို့နှစ်ပတ်နေတော့မှဒုတိယကြိမ်ထိုးပြီးလို့နှစ်ပတ်နေတော့မှကျွန်တော်တို့ကခန္ဓာကိုယ်အပြည့်အဝကာကွယ်ပေးနိုင်တာပါတဲ့အဲ့အတွက်ကြောင့်မလို့ဒီကြားထဲမှာတော့လိုက်နာရမယ်နီလန်းနေအကုန်လုံးဆက်ပြီးတော့လိုက်နာရမှာပါတဲ့လက်စေးမယ်6ပေးกว่าနေနေမယ်နှာခေါင်းစည်းတက်မယ်အဲ့ဒါမျိုးတွေကဆက်ပြီးလုပ်ရအောင်ပါပဲတဲ့အဲ့တော့ကာကွယ်ဆေးထိုးပြီးသွားပြီဆိုရင်ပေါ့ကာကွယ်ဆေးထိုးပြီးသွားပြီဆိုရင်ကိုကဘာရီကိုလုံးလို့ရမလဲဘာရီကိုရှောင်ရမလဲပေါ့ဘာရီကိုလုံးလို့ရမလဲဆိုတော့တဲ့ဒီမှာကြည့်ကြည့်လိုက်ပဲဆိုရင်ကျွန်တော်ခီးသွားမယ်ဆိုရင်တခြားနိုင်ငံတွေကိုသွားမယ်ဆိုရင် covid negative ဖြစ်ကြောင်းနေပါလေစစ်စရာနှာခေါင်းတို့ပဲလူယူပြီးတော့စစ်စရာမလိုတော့ဘူးအဲ့တော့ရောက်သွားရဆိုရင်လည်း quarantine နေပါလေဝင်စရာမလိုတော့ဘူးနောက်တစ်ခုကဘာလဲဆိုတော့ရောက်ပြီးသွားပြီဆိုရင်လည်းအဲ့နေရာမှာဟိုနှာခေါင်းတို့ပဲပြန်စစ်တာမျိုးကြီးလုံးစရာမလိုတော့ဘူးပေါ့နော်နောက်တစ်ခုကတော့ဘာလဲဆိုတော့ကျွန်တော်တို့တငယ်ချင်းအိမ်ကိုသွားလဲမယ်အဲကျွန်တော်တို့အသီးအိမ်တွေကိုသွားလဲမယ်ဆိုရင် mask စီပါတက်စရာမလိုတော့ဘူးပေါ့ကာကွယ်ဆေးအပြည့်ထိုးပြီးရလူတွေမှာဒါပေမဲ့ဘာပြောထားလဲဆိုတော့ခါကြတော့lash and median gathering စီနော်အဲ့ဒါတွေကိုတော့ကာကွယ်ဆေးထိုးပြီးသားပြင်မဲ့လေ precaution တွေမယူဘဲနဲ့လုံးလို့မရဘူးနောက်တစ်ခုကဘာလဲဆိုတော့ခါကြတော့ကိုသွားဥမာကိုအိမ်တိမ်ကိုသွားလဲမယ်ဆိုရင်အိမ်မှာကိုသွားတွေးမဲ့သူကဥမာစီးကျူရှိရဲ့ကင်ဆာယောဂါတဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေဆိုရင်သူတို့ကိုကူးနိုင်တဲ့ကိုရှာသူတို့က
ကိုကကွယ်စည်းထိုးနိုင်ထားလို့ကို့မှာမဖြစ်တော့ပေမဲ့လေကိုကပို့တိတ်ဆောင်ပြီးတော့သူတို့ကူရမျိုးဖြစ်နိုင်တဲ့အဲ့အတွက်ကြောင့်မလို့ အချုပ်ပေါ့နော်အဲ့တော့ကျွန်တော်တို့ကွယ်ရမယ်နီလန်လေးပေါ့အိမ်မှာဆိုရင်ဘာလဲဆိုတော့လက်ကိုဆက်ပြနေရင်နေစေးမယ်ကွယ်ရမယ်နီလန်လေးရဆက်ပြနေရင်နေစေးမယ်ချောင်းဆုံးနာချေရဲခါမှာတတိရှုသုံးမယ်ဒါမှမဟုတ်ထောင်စင်းနဲ့အုပ်ပြီးတော့လုံမယ်ပေါ့နော်နှာခေါင်းပါးစပ်တီကိုမက်စတမ်လေးလုံအောင်ဖုံးမယ်၆ပြေးကွာနေနေမယ်လူဝင်လေးထပ်ကောင်းတဲ့နေရာမှာနေမယ်ပေါ့ဒါကြီးကတော့ခဏခဏလည်
နေရမယ်ကိစ္စတွေပဲပေါ့နော်ဒါအဲ့တော့ max တက်ခြင်းအပြင်နဲ့ဗာလဲဆိုခါကြတော့ကို့မှာယောဂပိုးရှိနေဆိုလဲကို့ရှိရာယောဂပိုးသူများကိုမပြတ်အောင်ကာကွယ်နိုင်တယ်လို့မျိုးတဲ့သူများမှာယောဂပိုးရှိနေဆိုရင်လဲကို့ရှိကိုယောဂပိုးတွေမရအောင်ကာကွယ်နိုင်ပါတယ်တဲ့အဲ့တော့ max က max ဒီက two way ကာကွယ်တာပေါ့နော်အဲ့အတွက်ကြောင့်မလို့ max ကအကျိုးလဲများရဲ့ကျွန်တော်တို့အပြင်ထွက်တယ်ဆိုရင်အင်းတက်ကိုတက်တင်တယ်ပေါ့အဲ့တော့ဘလူစနစ်တကျ max ကိုရွေးမလဲဘလူတက်မလဲတဲ့အဲ့တော့ကျွန်တော်တို့ကမျက်နှာနဲ့ max ကိုရွေးရနေမှာကိုယ့်မျက်နှာနဲ့မကြိုက်ဘဲနဲ့ပေါ့နော်ကြီးလွန်းသေးလွန်းနဲ့ဟာတွေမတက်ရဘူးပေါ့နော်အသက်ရှူခက်ခဲတဲ့အဲတရီတို့ plastic တို့အနေလောက်ထားရင် max ကြီးမတက်ဘူးအဲလေထွက်ပေါက်ပါတဲ့ဟာတွေပေါ့လေထွက်ပေါက်ပါတဲ့ဟာတွေက air filter ပါတဲ့ဟာတွေကလေကျွန်တော်တို့ကဝင်လာတဲ့အဲကိုလေကိုစစ်နိုင်ပေမဲ့ကျွန်တော်တို့ပြန်ရှူထုတ်လိုက်တဲ့လေထဲမှာပိုးတွေပါမသွားအောင်မစစ်နိုင်ဘူးအဲ့အတွက်ကြောင့်မလို့ကျွန်တော်ကလီထရပ်ပေါက်ပါတဲ့ max တွေကို recommend မလုပ်ဘူးပေါ့နော်ပြီးတော့အလိုဟာတစ်ခုတည်းပါတဲ့ max တွေပေါ့ကျွန်တော်တို့ကအဝင်း max တွေတက်တယ်ဆိုရင်တောင်မှအလိုဟာတစ်ခုတည်းပါတာမျိုးထက်စာရင်အဲဟိုနှစ်လွာသုံးလွာနဲ့ချုပ်ထားတဲ့ max တွေကပိုကောင်းနေပေါ့အဲ့တော့ဒီအောက်ကပုံလေးပေါ့ကတ်တွန်းပုံလေးကတော့ကျွန်တော်သဘောကျလို့ထည့်ထားတာဒီပုံလေးကလိုပဲကျွန်တော်တို့လမ်းမှာ max တွေမေးချိတ်ထားတက်တော့တက်တယ်မေးစီကိုတက်ပြီးထားတယ်ပေါ့ max ကို max တွေမေးချိတ်ထားမျိုးတော့မလုပ်ကြပါနဲ့အဲ့တော့ဘာလဲဆိုတော့ခါကျ max ကိုဘလို့တက်မလဲပေါ့တဲ့ဘလို့တက်မလဲဆိုတော့ဒါကတော့ max ကိုဘလို့တက်မလဲပုံဒါကတော့လွယ်လေးပဲပေါ့လွယ်လေးပြင်မယ်လေဒါတွေကအရေးကြီးလို့ပြန်ပြီးတော့ remind လုပ်ချင်ပါတယ်တက်တဲ့နေရာမှာနှာခေါင်းစီးကိုခွင်းရနေခြင်မယ်ကင်ပြီးတော့ခါကျတော့တက်မယ်တက်ပြီးသွားပြီဆိုရင်တေချာပါဇက်တီနှာခေါင်းနေမီးစီးလေးကိုတေချာလုံအောင်လုံအောင်မယ်လုံအောင်လုပ်တဲ့နေရာမှာဒါတွေကျနေနေဟနေတယ်ပေါ့ဟနေရဆိုရင်ဒီအောက်ကပုံမှာပြထားတယ်လို့မျိုးပေါ့နော်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့အထုံးလေးခြီလို့ရရပေါ့ခြီပြီးတော့ခါကြအောင်မှနားမှချိတ်လို့ရရပေါ့အဲ့လိုလုပ်ခြင်းအပြင်ကျွန်တော်တို့ကဟမနေအောင်လုပ်လို့ရရပေါ့နောက်တစ်ခုကတော့နှာခေါင်းပေါ်မှာတန်ခွေးလေးကိုကျွန်တော်တို့ ਨੇ fit ဖြစ်အောင်ဖြီးပြီးတော့တေချာ fit ဖြစ်အောင်လုပ်မယ်ပေါ့နှာခေါင်းအဲ့တော့ max ချွတ်မယ်ပေါ့ max ချွတ်မယ်အဲ့တော့ဒီလူတွေထဲမှာနားထောင်နေသူတွေထဲမှာ max ချွတ်ပြီးရဲ့အချိန်မှာချွတ်ပြီးချင်းလက်ကိုဟန်းချိန်တာမို့ဆက်ပြန်နေရေးစီးအမြဲတမ်းစီးရဲဆိုရဲသူဘယ်နှယောက်ရှိလဲပေါ့ကျွန်တော်သတိထားပြီးကြည့်တဲ့လောက်ပေါ့ကျွန်တော်ပတ်ဝန်းကျင်လူတွေကိုများသောအားဖြင့် max တော့တက်ကြရဲ max တက်ပြီးချွတ်ပြီးသွားရင်ဆက်ပြားနဲ့ရေနဲ့တေချာစနစ်တကျဆေးရဲဒါမှမဟုတ်ဟန်းချိန်တေချာစနစ်တကျဆေးရဲဆေးဖို့မိနေတဲ့လူတွေအများကြီးပဲပေါ့နော်အဲ့တော့အဲ့ဒါအရေးကြီးရဲပေါ့အရေးကြီးရဲ max ကိုရောဘယ်လိုချွတ်မလဲပေါ့ချွတ်တဲ့ဆိုရင်တော့ကျွန်တော်တို့ကနှာခေါင်းစီးကိုချွတ်တဲ့ချိန်မှာပေါ့နော်ချွတ်တဲ့ချိန်ကပိုအရေးကြီးရဲဘာလို့လဲဆိုတော့နှာခေါင်းစီးရဲ့အရှိမျက်နှာပြင်ကကျွန်တော်တို့ကယောဂပိုးတွေကတ်နေနိုင်တဲ့အဲ့အတွက်ကြောင့်မလို့အဲ့နေရာကိုလက်နဲ့လုံးဝမကိုင်းတဲ့ဘူးပေါ့နော်ကျွန်တော်တို့နှာခေါင်းစီးကိုချွတ်တဲ့နေရာမှာအဲ့နားခွင်းလေးရနေမှာချွတ်မယ်ချွတ်ပြီးသွားရင်လည်းအမှောက်ပုံးနဲ့ကိုစနစ်တကျတော့ထည့်ရမယ်ပေါ့ထည့်ပြီးသွားရင်ဟန်းချိန်ဒါမှမဟုတ်ဆက်ပြာနေရည်နဲ့တေချာစေးပေါ့အဲ့တော့ကျွန်တော်တို့ကလက်စေးကတော့လက်စေးခဏခဏပြောတယ်ပေါ့လက်ကိုလည်းစနစ်တကျစေးရမယ်ပေါ့ဆက်ပြာနေရည်နဲ့စကတ်နဲ့စေးကြအောင်ဒါမှမဟုတ်ဟန်းချိန်နဲ့စကတ်နဲ့စေးဟန်းချိန်ဆိုရင်လည်းတေချာအယ်ကိုဟော60ရာခိုင်နှုန်းအနည်းဆုံးပါတယ်ဟန်းချိန်နဲ့စေးရမယ်ပေါ့ဘာဖြစ်လို့အလိုပြောတာလဲဘာလို့အလိုပြောတာလဲဆိုတော့တဲ့ကိုဗစ်ရောဂါပိုးပါတယ်လူတွေရဲ့အသားပေါ်မှာပေါ့ကျွန်တော်တို့လက်တွေပေါ်မှာဘယ်လောက်ထိကြကြနေနိုင်လဲဆိုတော့9နာရီလောက်ကြာအောင်တက်ရှင်နေနိုင်ပါတယ်တဲ့ဒါပေမဲ့တဲ့ကျွန်တော်တို့ကိုဗစ်ပိုးပါတယ်အဲကျွန်တော်တို့အယ်ကိုဟော60ရာခိုင်နှုန်းပါတယ်တဲ့ဟန်းချိန်နေတဲ့လက်စေးလိုက်မယ်ဆိုရင်တော့တဲ့စက္ကန့်ပိုင်းတွင်မှာတည်သွားနိုင်တယ်ကိုဗစ်ပိုးပါတယ်အဲ့အတွက်ကြောင့်မလို့တဲ့ကျွန်တော်တို့ကကိုဗစ်ရောဂါပိုးကောက်ကွယ်ဖို့အတွက်လက်စေးတာအရင်ကအကျိုးရှိပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က
covid symptom awareness ပေါ့เนาะ covid ရောဂါရဲ့လက္ခဏာတွေကိုကျွန်တော်တို့သိထားသင့်တယ်ပေါ့အဲ့ဒါမှပဲကျွန်တော်တို့ကကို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 ရောသူများရောမကူအောင်ကာကွယ်နိုင်မယ်ပေါ့ကိုယ်မှာလက္ခဏာရှိရင်လည်းစောင့်ကြည့်နိုင်မယ်ရှောင်ရှားနိုင်မယ်ပေါ့အဲ့တော့ covid ရောဂါရဲ့လက္ခဏာတွေကဘာကြီးလဲပေါ့ဒါကြီးကတော့လူတိုင်းနှီးပါကြားဖို့ပြီးသားသိဖို့ပြီးသားဖြစ်မှာပါဒါမှကျွန်တော်ပြန်ပြောပါမယ်ချောင်းဆိုးရဲတက်ရှူချက်တဲ့မောရဲနောက်ထပ်ဖျားရဲချမ်းတုံနဲ့ကြက်သားရီနားရဲအော်အန်နဲ့ဝမ်းပြတ်တဲ့နောက်ထပ်အရသာပြောက်တဲ့အနံ့ပြောက်တဲ့ပေါ့ဒါကြီးအကုန်လုံးဖြစ်မယ်လို့တော့မဆိုလို့ဘူးဒါပေမဲ့ဒီထေရဟာကြီး3 4ခုဖြစ်နိုင်တယ်ပေါ့အဲ့တော့ဖြစ်တဲ့ကိုဗစ်ရောဂါလက္ခဏာတွေဘာတွေဘလောက်ရာခိုင်နှုန်းဖြစ်လဲပေါ့အများဆုံးကတော့ချောင်းဆိုးရနဲ့ဖျားတာဖြစ်ကြတာပေါ့နော်အဲ့တော့50ရာခိုင်နှုန်းဖျားတာဆိုရင်တော့43ရာခိုင်နှုန်းလောက်မှဖြစ်ပါတယ်ကျန်တာတွေကတော့ကျန်တာကြီးလည်းဖြစ်တယ်ပေါ့အနံ့ပြောက်တာတို့အရသာပြောက်တာတို့ကတော့10ရာခိုင်နှုန်းမှပဲဖြစ်ကြတာပါတဲ့အဲ့တော့ကျွန်တော်တို့ကဖျားတိုင်းကိုဗစ်လာပေါ့ကျွန်တော်တို့ကဒီရှိလာလို့ယာတိကူးပြောင်းနေဖြစ်မယ်ဆိုရင်ပုံမှန်ကျွန်တော်တို့ဖြစ်နေကြ influencer လို့ခေါ်တဲ့ယာတိတုတ်ခွေးဖြစ်မယ်ကိုမွန်ကိုလို့ခေါ်တဲ့အေးမိတာကြီးလည်းဖြစ်မယ်ပေါ့အဲ့တော့အဲ့ဒီဟာတွေကိုဘယ်လိုခွဲမလဲပေါ့အဲ့ဒီဟာတွေကိုဘယ်လိုခွဲမလဲဆိုတော့ယောဂတကယ်တမ်းခွဲမယ်ဆိုရင်တော့ယောဂလက္ခဏာနဲ့ပဲကြည့်ခွဲလို့တော့မရဘူးကျွန်တော်တို့ကကိုဗစ်လို့သိကြအောင်နော်နှကောင်းတို့ပဲယူပြီးစစ်ဆေးဖို့တော့လိုတယ်ပေါ့ဒါပေမဲ့အကြမ်းမြင့်ကြည့်ကြည့်ရအောင်ပေါ့ကြည့်ကြည့်မယ်ဆိုရင်ねကိုဗစ်နဲ့ယာတိတုတ်ခွေးကတော့တော်တော်ကြီးကိုဆင်ဆင်တူတယ်လို့ပြောလို့ရတယ်အဲ့တော့ဖျားနှစ်ခုစလုံးမှာဖျားနိုင်တယ်ချောင်းဆိုးနိုင်တယ်ပြီးတော့ကြွက်သားနာတာတို့ဟိုပြီးတော့လူကနှုံးနေတာပေါ့နော် fatigue လို့ခေါ်တဲ့နှုံးနေတာတို့အဲ့ဒါကြီးဖြစ်မယ်ပေါ့အဲ့ဒါကြီးအကုန်လုံးဖြစ်နိုင်တယ်နောက်ဒါပေမဲ့အသက်ရှူကျက်တာတွေမောတာတွေအနံ့အရသာပြောက်တာတွေကတော့တခြားမှာထက်ဆိုင်ကိုဗစ်မှာပဲအဓိကဖြစ်တာပါတဲ့ဓာတ်ကြီးတော့ကိုယ်မှာတော့ဖြစ်လိမ့်မရှိဘူးပေါ့နော်နောက်တော့ကတော့ရိုးရိုးအေးမိတာပေါ့ရိုးရိုးအေးမိတာကတော့ဖျားတာချောင်းဆိုးတာထက်ဆိုင်သူကအဓိကနာရီယူမယ်နာချီမယ်အဲနုံးမယ်ပေါ့နော်အသားရည်နာမယ်အဲ့ဒါဖျားရဲဆိုရင်လေအပူမကြီးပဲနဲ့နည်းနည်းခက်အဖျားအရင်မကြီးဘူးရက်လည်းတိတ်မရှိဘူးပေါ့အဲ့လိုပဲဖြစ်လေးရှိခဲ့ပေါ့အဲ့ဒါကတော့သူရဲ့ကွာချက်ချက်တည်းပေါ့အဲ့ဒါကြီးကြည့်ပြီးတော့လေကိုကိုဗစ်လားဆိုပြီးတော့သတိထားကြည့်လို့ရတယ်ပေါ့နော်ဒါအဲ့တော့ကိုဗစ်ဖြစ်တဲ့လူတိုင်းရတဲ့ဆေးရုံတွေတက်ရအာ ICU တွေတွေရအသက်ရှူဆက်တွေတက်ရပေါ့နော်အဲ့လိုမျိုးပြင်းပြင်းထန်ထန်ကိုဗစ်ရောဂါတွေဖြစ်တာလားတဲ့အဲ့လိုတော့မဟုတ်ပါဘူးတဲ့ဒါပေမဲ့တဲ့အဲ့လိုမျိုးရောဂါပြင်းထန်ဖို့အခြေအနေများတဲ့အသက်အန္တရာယ်ပိုရှိတဲ့လူတွေရှိပါတယ်တဲ့အဲ့ဒါအဓိကဘာတွေဘသူတွေလဲဆိုတော့ခါကြတော့နှလုံးရောဂါရှိတဲ့သူတွေစီးကျိုးရောဂါရှိတဲ့သူတွေနာရရှိအဆုတ်ရောဂါပေါ့နော် COPD တို့ဘာလို့ခေါ်တဲ့အဆုတ်ပွားရောဂါတွေရှိတဲ့သူတွေနာရရှိကြောက်ကွက်ရောဂါရှိတဲ့သူတွေကြောက်ကွက်ဆေးနေတဲ့သူတွေကင်ဆာရောဂါရှိတဲ့သူတွေအရင်ခဏကိုအင်ကအစားထိုးထားတယ်ပေါ့အသေးစားထိုးထားတယ်ကြောက်ကအစားထိုးထားတယ်အဲ့လိုလူတွေအဝလွန်နေတဲ့သူတွေနဲ့ဆေးလိပ်တောက်တဲ့သူတွေရဲ့ကိုဝင်ဆောင်မိခင်တွေရဲ့ပေါ့သူတို့တွေကတော့ဖြစ်တယ်ဆိုရင်ပိုဆိုးနိုင်တယ်အသက်အန္တရာယ်ပိုများနိုင်ပါတယ်တဲ့အဲ့တော့ခါကြတော့အိမ်မှာကိုတိုင်းပဲဖြစ်ဖြစ်အိမ်ကလူတယောက်ပဲဖြစ်ဖြားတယ်ဆိုရင်ဘာတွေလုပ်မလဲဘာတွေလုပ်မလဲဆိုတော့အဓိကတော့ဘာလုပ်ရမလဲအိမ်မှာပဲနေမယ်အပြင်မထွက်နဲ့ပေါ့အပြင်မထွက်နဲ့ဆိုတော့အိမ်မှာနေရင်ရောဘလို့တွေနေမလဲပေါ့အိမ်မှာနေရင်ရောဘလို့တွေနေမလဲဆိုတော့တနိုင်တည်းများတယောက်တည်းတီးတန့်နေလို့ရမယ်ဆိုရင်တော့ခုဖောက်ကိုအခန်းထဲမှာပဲတီးတန့်နေမယ်တီးတန့်ရေချိုးကန်းနေပါရုံနဲ့တီးတန့်တုံးမယ်အဲ့လိုမျိုးတီးတန့်နေဖို့အခြေအနေကဘလို့မှမပေးဘူးပေါ့ဘလို့မှမပေးဘူးဆိုရင်တော့ဘာလုပ်မလဲဆိုတော့ခါကြတော့အိမ်မှာတခြားလူတွေရှိနေတဲ့အချိန်မှာနှာခေါင်းစည်းတက်ထားမယ်ပြီးတော့အိမ်ကလူမိသားစုဝင်နေတဲ့အနည်းဆုံး6ပေအကွာနေနေမယ်ပြီးတော့ဘာလုပ်မလဲချောင်းဆိုးနာချင်ရင်တေချာစနစ်တကျခုနပြောတဲ့အတိုင်းပဲဖုံးကာထားရမယ်ပြီးတော့ခါကြတော့ကျွန်တော်တို့အိမ်မှာနေမကောင်းတဲ့သူတယောက်ရှိရဲဆိုရင်ကျွန်တော်တို့နေစဉ်ကင်တွေအဲ့လူကင်တွေနေကြဟာရေပေါ့ဥမာစပွဲကုန်နေအဲကွန်ရမူလိုမျိုးပေါ့နော်တကားလက်ကင်လိုမျိုးအဲ့ဒါကြီးအကုန်လုံးကိုတေချာစနစ်တကျတန်ရှင်းလောက်ရမယ်ပေါ့အဲ့ဒါကြီးတန်ရှင်းလောက်ဖို့အတွက်အဲ disinfect ဘယ်လိုလုပ်လဲဆိုတာကိုလည်းကျွန်တော်နောက်မှာတေချာပြန်ပြောပြမယ်နော်နောက်တစ်ခုကတကူရေသုံးစားစားအသားအသုံးဆောင်နေပေါ့နော်ပကံခွက်ရောက်လိုမျိုးအစားတောက်စားတောက်တဲ့ပကံလေးလိုမျိုးစားတောက်တေးလိုမျိုးပေါ့နောက်တစ်ခုကတော့မျက်နှာတုပ်ပွားတို့သွားတိုက်တန်တို့အဲ့ဒါမျိုးတကူရေသုံးတောင်းဆောင်နေအကုန်လုံးကလည်းတီးတန်ခွဲချထားတင်ပါတယ်တဲ့နောက်တစ်ခုကတော့ကိုဗစ်ရောဂါရဲ့လက္ခဏာတွေကိုစောင့်ကြည့်ပြီးတော့ခါကြတော့ကိုမှာအဲ့လိုမျိုးကိုဗစ်ရဲ့လက္ခဏာတွေပေါ်လာပြီးဆိုရင်နှီးဆက်ရအာကျန်းမာရေးဌာနကိုသွားပြမယ်ကိုဗစ်ရှိမရှိစစ်ဆေးတာမျိုးလုပ်ရမယ်ပေါ့ဒါအားရလုပ်ရမယ်ပေါ့တကယ်လို့ဘယ်ချိန်မှာပေါ့နော်ဘယ်ချိန်မှာဆရာဝန်နဲ့ပြတင်လဲဘယ်ချိန်မှာအရေးပေါ်ဆေးရုံသွားရမလဲပေါ့နော်ဘယ်ချိန်မှာအရေးပေါ်ဆေးရုံသွားပြီးရောဆရာဝန်နေနဲ့ပြရမလဲဆိုတော့ခါကြတော့တဲ့အသက်ရှူခတ်လာတယ်ရင်ဘက်ကအောင်းနေနာတယ်တင်းရင်ဘက်ကြီးကတင်းကျပ်ပြီးရှူဝါခတ်နေရယ်ပေါ့နော်နောက်တစ်ခုကတတိရီလစ်သွားတယ်ပေါ့နော်ကျွန်တော်တို့ခရောင်ခရမ်းနေဖြစ်တယ်ပေါ့ကျွန်တော်တို့နှက်ခမ်းနေလက်တွေအရေးပြားကြီးကပြာနှန်းလာတယ်ပေါ့အဲ့လိုအခြေအနေတွေမှာဆိုရင်တော့အရေးပေါ်ဆရာဝန်နဲ့ကုသမှုယူဖို့လိုပါတယ်တဲ့
now to who are a palace or conapio gay, high risk patient evil, and ye bushi also po, also warro, COVID yoka lecnari polar, so you see a winner, a mark. ဒီတိုင်းနေရာတက်ဆိုင်ဆရာဝင်နဲ့တိုင်ကိုတိုင်မင်တင်ပါရဲ့အဲ့တော့ကျွန်တော်တို့လက်ရှိအခြေအနေမှာပေါ့ဟိုဟယ်လ်ဆစ်ဆန်လဲပရိတ်တောင်ဖြစ်နေဆေးရုံနေရာလဲကောင်းကောင်းမရမ်းနိုင်ဘူးအဲ့တော့အလွယ်တကူလဲကိုဗစ်ကဆစ်လို့ရချင်မှလဲရမယ်ကိုနေရဲ့နေရာမှာဆရာဝင်နဲ့လဲအလွယ်တကူပြလို့ရချင်မှရမယ်အဲ့လိုမျိုးမရခဲ့ဘူးဆိုရင်ကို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 ဗစ်လောကလက္ခဏာတွေပေါ်နေပြီဆိ
need be your car on the council that time, go need a can, like a gong, leave when they talk on in Kama name. Now to go up here is when parasitum molu, you up here jazzy, Taulu yare, your general pome, Tauni jazzy, who must see you, Twitchazi Rubau Sule, Sapio Tau Mabo, Tauni jazzy, she is willing. Now to go up, Alice or Kanaguani, your carpoop and tie my pit at Rajam Lushimia Taupu Lume, a harapi on the chuck you sabi sabo lumebo. Now to go up, Alice or Kajaro, Tonorua, Covey, your Kalakanai, Leshi Lare, Tonoru, Ealu in a letti chakweni, a canemavati of Yashi Niames, we in populace or Tonore, say Gemma, you like you sipo lurebo, eight to Jamlo Palace or the China Town Nalumu Bono, the Nating in a phone pure alumu, video go, go in the go chicken, I do in a video go pure alumu, Raile, Lulu Yabare. Now to go up, Palace or Coco, Covey, eh? Tangia sign nibono, jibo, lacanai, pola, mepola, near and sound genibulu, rabbiles or the shoot jet, more aging by Aune, Piana Lare, three little damn you, she has, we know, see you, jibo, dabulu, ame, now to Huabales or Ama, Praran with Happy Ocupaco, Piao, and in a chain time, Najain time, at Gelo, as you do with Sawe, Lujare, Waitan, I know, or go up, a Luchema. Oxygen go pamana to the oxygen pamana or manage in yachin dilu ya at Kelo, eight oxygen pamana goes a li yak I know of shout to eyes, you know, see you, Mapsimini to Abia Wulu by it. Aro, Conajan of Yogate, Tema Barret, Norua, Nimagamu, so in Tamakovit, and Yashello change, Noru, oh, tea to any day, a bon of your city, Kanakana tea to any busy, the Kala Kaini tablet, if only I'm your river, was away only are you, teacher, and she lobulu, or are you, panet and she lomle, panet and she lomles, or Genorua, chlorine pare. She have a solution, Ebono, Gina, then she low pulu, Ebo, Rao, Kupaku, Ema Piolu, Yai, Blue Piomles or Kajaro, Dipamapo, Mapia Tires, or in Palace, or liquid bleach, Bono, 5% liquid bleach, Arabima, Welu Yales, or Wali, a supermarket, Ebono, Ocean, Baro Malumi, Welu Yai, or General. จุยบ่ายให้ชุดได้สิเลยไอ้มาส่วนไอ้ห่าเนี่ยมาตัวเพียง 5% ပဲဆိုရင်လဲဘာလို့ဖာမလဲဆိုအဲ့ပုံးမှာကိုကစကတ်ထားမယ်ပြီးတော့စနစ်တကျကလေးပဲမထိနိုင်တဲ့နေရာမျိုးမှာတင်ထားမယ်ပေါ့ဘာလို့လဲဆိုအဲဟိုအန်ရရှိနိုင်လို့ပေါ့နော်အဲ့တော့အဲ့ရေကိုဖြောမယ်ဆိုရင်တော့ကျွန်တော်လက်အိတ်ဝတ်ပြီးမှဖြောရမယ်ဘာလို့လဲဆိုအဲ့ဟာဟိုတမန်လက်နဲ့ထိမြင်လက်ကလောင်သွားမျိုးပဲရှိနိုင်တယ်ပေါ့နောက်တစ်ခုကတော့ဘာလဲဆိုခါကြတော့ကလိုရင်းပေါင်တာပေါ
ဒီနေ့ကျွန်တော်တို့ကအဲ့အရှိကိုလူတွေပေါ်ဖြန်းနာမျိုးတော့လုံးဝမလုပ်သင်ပါဘူးတဲ့ Now to Kuwa Bono or Kuwa Da Bono contact Bono Covid Kuwa Bono Covid positive shit to are Tamam Ho Yen Kuwa Covid positive lunai contact shit to are Bono Aso Blue Low Malebo. The Gelo Kuta Covid positive shit to are so in a cool Lashima, Genorua, a genomio, Genoa, Genoro contact trees in it, Shalom Nine, positive lunai, a contact econo, Libio, Genoa Core, Bluma, Xiaomi, Uncon Nine, Bono, Pio Quarantine, Santarima Quarantine, Mapimani, Winarebo, Lokai Nebo, Alumu Loware, Dame, Kulose, Chini, Jaro, Jamai System Ale, Jenny Ebono, Siumia, Legon, and Mujamai Tanai.
လည်းကောင်းကောင်းမရန်နိုင်တဲ့အခြေအနေမျိုးမှာကြတော့အရေးကြီးဆုံးကဘာလဲဆိုတော့ဘာလဲ self discipline မှာပဲတဲ့ကိုယ့်ဘာကိုစီကံရှိရှိနဲ့ကိုယ်အသိစိတ်တတ်နဲ့နေတာဒါအရေးကြီးဆုံးပါပဲတဲ့အဲ့တော့ဘာလုပ်လို့ရမလဲပေါ့ကိုယ်သာ positive ဖြစ်သွားရဲဆိုရင်ကိုယ်နဲ့ contact ပေးပေါ့ contact ဆိုတာဘလူးလူတွေပြောတာလဲဆိုတော့ကိုယ်နဲ့6ပေအတွင်းမှာ15မိနစ်ကျော်အောင်ပြောဆိုဆက်ဆံထိတွေ့မှုရှိခဲ့လူတွေအကုန်လုံး contact လို့သတ်မှတ်မယ်အဲ့လိုလူတွေကိုကိုသာ positive ဖြစ်ရင်ဖုန်းဆက်ပြီးတော့သူတို့ကိုသတင်းပေးရမယ်ပေါ့ငါတော့ positive ဖြစ်သွားပြီပေါ့နင်လည်း quarantine လုပ်ဖို့လိုနေပြီပေါ့လမ်းသတိပေးရမယ်တကယ်လို့အဲ့လိုကိုကသာအဲ့လို contact ဖြစ်နေပြီပေါ့နော်positive လူနိုင် contact ဖြစ်နေပြီဆိုရင်ကိုကဘာဆက်လုပ်မလဲပေါ့ဘာဆက်လုပ်မလဲဆိုတော့အဓိကကတော့ကျွန်တော်တို့ကအိမ်မှာပဲ self quarantine နေမယ် self quarantine နေမယ်တယောက်တည်းတည်တတ်နေမယ်နောက်ထပ်ကတော့ကိုကိုဗစ်လက္ခဏာတွေပေါ့နော်ပေါ်လာမပေါ်လာစောင့်ကြည့်မယ်စောင့်ကြည့်ပြီးတော့ကျွန်တော်တို့ရဲ့နှီးဆက်ရကျန်းမာရေးဌာနတွေကိုဆက်သွယ်မယ်ပေါ့ဒါအဲ့တော့ quarantine ကပေါ့ဘယ်နှရက်လောက်နေရမှာလဲပေါ့ဘယ်နှရက်လောက်နေရမှာလဲဆိုတော့ WHO နဲ့ကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနရဲ့ဟိုက guideline တွေရတော့14ရက်နေခိုင်းတာပေါ့ဒါပေမဲ့အဲ US ကပေါ့နော် CDC ကတော့ဘယ်လိုပြောလဲဆိုတော့တဲ့သူဟာကျွန်တော်တို့က COVID နဲ့ contact ဖြစ်သွားပြီဒါပေမဲ့ COVID ရောဂါပိုးရှိမရှိကိုကမစစ်ဖြစ်ဘူးပေါ့နော် without testing ဆိုရင်တော့10ရက် quarantine နေရမယ်တကယ်လို့ကိုက day 5မှာပေါ့နော်D5 မှာစပြီးတော့သူနဲ့ contact ဖြစ်ပြီးတော့9ရက်မြောက်နေမှာကျွန်တော်တို့ကစစ်လိုက်တယ်စစ်လိုက်လို့ negative ထွက်တယ်ဆိုရင်တော့9ရက်နေရင် quarantine နေမှာအပြင်ပြန်ထွက်လို့ရပါပြီတဲ့အဲ့တော့ဒါကဒါပြီးတော့ကျွန်တော်ကဘာပြောချင်လဲဆိုတော့ COVID ရဲ့မျိုးပိစာကွဲရေးကြောင့်နည်းနည်းပြောချင်တယ်ပေါ့နော် variant of concern လို့ပြောရတယ် WHO ကနေမှာအဲ့မျိုးပိစာကွဲရေးကိုစောင့်ကြည့်နေရပေါ့မျိုးပိစာကွဲရေးကိုစောင့်ကြည့်နေရဘာလို့စောင့်ကြည့်ရတာလဲပေါ့မျိုးပိစာကွဲရေးဆိုတာဘာလဲပေါ့အဲ့တော့ကျွန်တော်တို့ငငယ်ရစကားကြီးကြည့်ဘူးမဲ့ထင်းနဲ့ X-Man တို့ဘာလို့လဲ X-Man တို့ဘာလို့ကြည်ရဲ့အချိန်မှာဘာလဲဆိုတော့သူတို့တွေက mutant နေပေါ့နော် mutant နေဖြစ်တဲ့အတွက်ကြောင့်မလို့ဘာလဲသူတို့ကတန်မှန်လူတွေနဲ့မတူဘဲနဲ့ဆွမ်းအားတွေပိုရှိရဲ့ပေါ့အဲ့လိုပုံစံမျိုးပဲပေါ့ virus တွေမှာလည်းဘာလဲဆိုတော့မျိုးပိစာကွဲရေးဆိုတာအဲ့ mutant နေပဲပေါ့အဲ့ mutant နေကဘာလဲဆိုတော့ပုံမှန်ဒီနော်မှာရှိခဲ့တဲ့ virus နဲ့မတူဘဲနဲ့သူတို့မှလည်းစွမ်းအင်တွေပြောင်းကုန်တယ်ပေါ့ပြောင်းကုန်တော့ဘာလဲဆိုဘာတွေဖြစ်နိုင်လဲဆိုပို့ပြီးတော့ကူးစက်မှုနှုံမြန်လာပြီးဖြစ်နိုင်တယ်နောက်တစ်ခုကကျွန်တော်တို့ထိုးတဲ့ကာကွယ်ဆေးတွေအာနီသင်ကိုအပြော့သွားအောင်လုပ်တာမျိုးပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်အနေမှာယောဂပိုးပြန်တိုက်နိုင်တဲ့စွမ်းအားတွေကိုရှော့ချလိုက်တာမျိုးပေါ့အဲ့ဒါမျိုးဖြစ်တဲ့ကောင်တွေဖြစ်လာနိုင်တယ်ပေါ့အဲ့ဒါတွေကဘာအရေးကြီးလဲပေါ့အဲ့ဒါတွေကဘာအရေးကြီးလဲဆိုတော့ကြာတော့တဲ့ဒီမှာကြည့်ချင်ရအောင်ကျွန်တော်တို့က virus ဒါတကောင်ပေါ့တကောင်ကနေပြီးတော့ပွားတယ်ပေါ့ virus ကတနေ့တနေ့အများကြီးပွားနေတာပေါ့နော်ပွားနေတဲ့အချိန်မှာတဲ့ကျွန်တော်တို့ကပုံမှန်လေးကျွန်တော်တို့အလုံးများများလုပ်တယ်ဆိုရင်အလုံးဘယ်လိုဖြစ်လဲဆိုခါကြတော့ကျွန်တော်တို့အလုံးများများလုပ်တယ်ပေါ့အလုံးများများလုပ်တယ်ဆိုရင်အမားများရယ်ပေါ့ဟုတ်တယ်မလားအမားများနိုင်တယ်ပေါ့အဲ့လိုပဲ virus ကလည်းများများပွားရဲဆိုတော့များများမားနိုင်တယ်ပေါ့အဲ့မှာဒီမှာဆိုရင်မဲမဲလေးနဲ့မတူတော့ဘဲနဲ့အပန်းရောင်လေးတစ်ခုဖြစ်သွားရဲ့အဲ့ဒါမှားပြီးတော့ခါကြတော့ mutant ဖြစ်သွားရဲ့ဟာပေါ့ပြောင်းလဲသွားတဲ့အကောင်ပေါ့ mutant ဖြစ်သွားရဲ့အကောင်အဲ့လိုအဲ့ဒီအတွက်ကြောင့်မလို့လေမြများပွားလေဒီအောက်ကိုကြည့်လိုက်မြများပွားလေဒီမှာအယောင်မတူတော့တဲ့ဟာရဲ့များလေးပဲ mutant နေများလေးပဲတဲ့အဲ့ဒီအတွက်ကြောင့်မလို့လေကျွန်တော်တို့ကတဲ့အဲရောဂါမပွားအောင် covid ရောဂါမြများမပွားအောင်ကျွန်တော်တို့ကာကွယ်ရမယ်ကျောယောဂမကူးဆက်အောင်မပွားအောင်မပြန်အောင်ကာကွယ်ရမယ်အဲ့နီလန်နေတဲ့အလိုတတိဗီဇာပြောင်းသွားတဲ့ယောဂပူတွေမထွက်လာအောင်ကာကွယ်လို့ရပါတယ်တဲ့အဲ့တော့လေအဲ့ဒါတွေကဘာရေးကြီးလဲပေါ့မျိုးဗီဇာကွဲသွားတာတွေကဘာရေးကြီးလဲဆိုတော့ခါကြတော့လေခုနကကျွန်တော်ပြောသလိုမျိုးပဲကူးဆက်တာပို့ပြီးတော့မြန်လာတယ်အဲ့တော့ virus of concern နေပေါ့နော် virus of concern WHO ကစောင့်ကြည့်နေရပေါ့ဘာလို့အဲ့တော့ဘာဖြစ်လို့ virus of concern ကို WHO ကစောင့်ကြည့်ရလဲပေါ့ဘာလို့လဲဆိုတော့သူကဟိုကူးဆက်တာပုံမြန်နေယောဂလက္ခဏာကြီးပြောင်းလဲသွားတယ်အဲလက်ခုလက်ရှိကျွန်တော်တို့တုံးနေတဲ့ကာကွယ် covid ကာကွယ်တဲ့အဲ control measures တွေပေါ့နော်နောက်ထပ်ကျွန်တော်တို့ရဲ့ကာကွယ်ဆေးတွေနဲ့ covid ကိုထိန်ချုပ်နိုင်တာတွေနည်းသွားဆွမ်းအားတွေနည်းသွားနိုင်နေပေါ့အဲ့အဲ့အတွက်ကြောင့်မို့ကျွန်တော်ကစောင့်ကြည့်ရတာပေါ့အဲ့တော့ခါကြတော့တဲ့ဒီမှာဆိုရင် British ကခု loss စောင့်ကြည့်နေမျိုးဗီဇာကွဲ၃ခုရှိရဲတဲ့တခုကတော့ဗာလဲဆိုခါကြတော့ UK မှာဖြစ်ခဲ့တဲ့အဲ UK မှာဖြစ်ခဲ့တဲ့မျိုးဗီဇာပေါ့နော်အဲ့ဒါလေးကျွန်တော်တို့သတင်းတွေထဲမှာတော့ပါခဲ့ရဲ့မှတ်မိပါပါဒီဇင်ဘာလောက်တော့ဗာလေး2020ဒီဇင်ဘာလောက်တော့ UK မှာအဲမျိုးဗီဇာအသစ်တွေ့ရဲပေါ့အဲ့ဒါကူးစက်မှုတော့ပုံမြန်နေပေါ့၃ဆလောက်ပုံမြန်နေလို့ဗာပြောရဲ့လေအဲ့ခါရဲ့မျိုးစိတ်ပေါ့နော်နောက်ထပ်ကတော့ဗာလဲဆိုခါကြတော့ DB1351 ပေါ့အဲ့ဒါကတော့အာဖရိကမှာတွေ့ရဲ့မျိုးစိတ်ပေါ့
ပြီးတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကထွက်တဲ့အန်တီဘော်ဒီရက်စပွန်နေကိုလည်းသွားပြီးနောက်ဆက်ပြူရဲကကွယ်ဆေးတွေအဲအဲ့အရာပါလဲဆိုကုသမှုလို့လည်းပုံမြန်နဲ့ပြီးတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကထွက်တဲ့အန်တီဘော်ဒီရက်စပွန်နေကိုလည်းသွားပြီးနောက်ဆက်ပြူရဲကကွယ်ဆေးတွေအဲအရာပါလဲဆိုကုသမှုလို့လည်းပုံမြန်နဲ့ပြီးတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကထွက်တဲ့အန်တီဘ
နေရပေါ့အဖြူလေးဖြစ်နေတော့ကျွန်တော်တို့နိုင်ငံမှာတော့မရှိသေးတာတော့၎င်းရှိမှမသိတာတော့၎င်းဖြစ်နိုင်တယ်ဘာဖြစ်လဲဆိုအဲ့ဒါကိုသိဖို့အတွက်ဆိုကျွန်တော်တို့ပုံမှန်စစ်တဲ့နှာခေါင်းတိုးပဲယူပြီးစစ်တာနဲ့စစ်လို့မရအောင်ကျွန်တော်တို့က food ဟို genetic sequencing လို့မျိုးလုပ်ပြီးမှစစ်လို့ရတာပေါ့နော်အဲ့တော့ကြောင့်မလို့အဲ့တော့ဒါပေမဲ့ကျွန်တော်တို့ရဲ့ပတ်ပတ်လည်နိုင်ငံတွေကိုကြည့်ကြည့်လိုက်ပါအိန္ဒိယရောထိုင်းတို့လာအိုရောအကုန်လုံးမှာရှိနေပြီပေါ့အဲ့တော့အဲ့ဟာကကျွန်တော်တို့ရှိမှလည်းရှိနိုင်တယ်ပေါ့နောက်တစ်ခုကတော့ဗာလဲဆိုတော့ခါကြတော့ဒါကကြောင့် African strain ပေါ့ African strain ဆိုရင်လည်းကြည့်ကြည့်လိုက်ထိုင်းမှာရှိရယ်အိန္ဒိယမှာရှိရယ်တရုတ်မှာရှိရယ်အဲ့တော့ကျွန်တော်တို့ရှိမှလည်းရှိလာကောင်းရှိလာနိုင်နေပေါ့နောက်တစ်ခုကတော့ဒါကကြတော့ခုနကဘရာဇီးယားနေမှာဂျပန်ကိုရောက်သွားတဲ့ strain ပေါ့အဲ့ဒါဆိုရင်လည်းဒီမှာဆိုရင်ကျွန်တော်တို့ပတ်ပတ်လည်နိုင်ငံတွေမှာရှိရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှလည်းအဲ့မျိုးဝီဇာကို virus ကြီးကဝင်လာနေနိုင်ပါရဲ့အဲ့တော့ကျွန်တော်တို့ကခုလက်တလောမှာကျွန်တော်တို့ရှိမှ COVIDcase နေနေဆိုပေမဲ့လည်းတကယ်နေတာဟုတ်ချင်မှဟုတ်မယ်ပြီးတော့ခုနကလိုမျိုးဗီဇာကွဲ virus စီလည်းပို့ပြီးပေါ်လာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကျွန်တော်တို့ရဲ့ covid ကွဲဆောင်းလျှောက်တဲ့နီလန်နေအကုန်လုံးကွဲတဲ့နီလန်နေအကုန်လုံးဆက်ပြီးတော့ကျွန်တော်တို့ရာလုံးဆောင်နေရမှာပဲအဲကျွန်တော်တို့ကဒီဟာတွေကိုပေါ့နော်ဒါတွေကအကျိုးကွဲစိမထိုးနိုင်ပေမဲ့လည်းဂျန်နေဟာတွေအကုန်လုံးလည်းအကျိုးရှိရဲအဲ့ဒါအဲ့နီလန်နေအကုန်လုံးကျွန်တော်တို့ရာဆက်လုပ်ဖို့လိုအပ်တယ်ပေါ့ကျွန်တော်ရဲ့အဲကျွန်တော်ဒီနေ့ပြောမယ့် topic ကတော့ဒီလောက်ပါပဲအကုန်လုံးကိုဗစ်ကင်းစင်ပြီးတော့ကျန်းမာဖို့ပေါ့နော်